<clears> Thank <throat> ကျေးဇူးတင်ရစားရအောင်။နမောတမ္မာဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓဿနမောတဿဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓဿနမောတဿဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓဿနမောတဿဘဂဝတောအရဟတော သမဗုဒ္ဓသာဦးစင်တော့ပြိတည်းဒီຫ וני ကမိတ်တူကူပြီးတော့ဖြန့်ဝေထားတဲ့စာရွက်လေးတွေများပါကြသေးလားဟောမအင်းအဲ့ဒီစာမျက်နှာမှာစာမျက်နှာ20ရှိတ်ကိုခဏကြည့်စမ်းဒီနေ့သွားမယ့်ပိုင်ဖြင်းနေတော့ပါတွေ့လားနှစ်ခုဆိုင်ပြီးတော့ကြည့်ရအောင်နော်ဒါကြောင့် мян လည်း мян သွားတော့မှာပါ အဲ့ဒီစာရွက်မှာပါတော့ကြာတော့မှာပဲပြန်မှာပါပြန်လိုက်မှာဥပါဒေခန္ဓာ၅ပါးဆိုတဲ့စာရွက်စာမျက်နှာ28တွေ့လားอืมနှစ်ခုရှင်းပြီးတော့ကြည့်ရအောင်เนาะဒီက23လက်ရှိဥစဉ်တို့ပို့ရှာတဲ့စာမျက်နှာကစာမျက်နှာ23ရောက်ပြီခန္ဓာပပဟောကဥပါဒေခန္ဓာ၅ပါးသင်ကြူအပိဓမာတို့ကနှစ်ခုရှင်းပြီးတော့ကြည့်မယ် ကြည့်မြင်ဆိုရင်ဒီဘက်ကပါဠိတော်ကိုအရင်လှမ်းပြီးတော့ဦးဇင်းဆောမယ်နော်စာအုပ်နှစ်ခွလုံးဖြန်ထားဒီဘက်ကက αιν နေကြစာအုပ်ထဲမှာစာမျက်နှာ23ပုနာစာပရံဘိတ်ခူဘိတ်ခူတွေ့တယ်နော်ဒီဘက်ပါဠိတော်ဘောဘကစာမျက်နှာကိုအရင်သင်လောက်တာလောတော့စဉ်မကျနေဘူးပါဠိတော်ကိုအရင်ဖတ်မယ်ကဲဦးဇင်းတို့အညီဖတ်ရအောင်ပုနာစာပရံဘိတ်ခါဝေဘိတ်ခူ ဓမ္မေ తు ဓမ္မနုပ္ပတိဝိဟာရတိပင်စသူဥပါရณะခန္တိတုဂရိသာပနပိုက်ဃဝေပိက္ခုဓမ္မေ తు ဓမ္မနုပ္ပတိဝိဟာရတိပင်စသူဥပါရณะခန္တိတုဣဒဗိုက်ဃဝေပိက္ခုဣတိရူပံ ဣတိရူပတသမှုတယောဣတိရူပတအထင်္ဂမောဣတိဝေရဏဣတိဝေရဏယသမှုတယောဣတိဝေရဏယအထင်္ဂမောဣတိသိညာဣတိသိညာယသမှုတယောဣတိသိညာယအထင်္ဂမောဣတိပင်္ဂဟာရ ဣတိသင်္ခာရနာသမ္ပုဒေယဣတိသင်္ခာရနအတ္တံကမောဣတိဝိညာဏဣတိဝိညာဏသသမ္ပုဒေယဣတိဝိညာဏသအတ္တံကမောဒီတို့ပြီအောက်ဆဲမပိုင်နေดูทัวบิဟုတ်လားသူလောညွှန်တာတယ်အဲ့တော့အဲ့ဒီစာပိတ်ထင်းမှာ ပ र्मा သောကြောင့်ပင်စသို့ဥပါဒာနှင့်ခန္သေးသူဓမ္မနုဗဒနာပိုင်းမှာနိဝရဏပိုင်းနဲ့ပတ်သက်ပြီးတော့ကြားပြီးတဲ့နာမှာဥပါဒာနဲ့ခန္တာ၅ပါးနဲ့ပတ်သက်ပြီးတော့ပြရှင်ကခန္တာပတ်ပါဆိုပြီးတော့ဓမ္မနုဗဒနာဒုတိယပိုင်းအနေနဲ့ပြအဲ့ဒီထဲမှာဥပါဒာနဲ့ခန္တာ၅ပါးဆိုတာကဒီတင်းမှာတော့အီတိရူပာရူပစတေယုတ်ရူပခန္တာအီတိဝေရဏဝေရဏခန္တာအီတိ တဉ္ညာတဉ္ညာခန္ဓာအီဒီသင်္ခါရာကသင်္ခါရခန္ဓာအဋ္ဌိဝိညာဏငါဝိညာဉ်တဲ့ခန္ဓာပါဠိလို ठी မှာကိုပဲကြွက်ပြီးတော့ဒီလိုသုံးလို့ရတယ်ဒါပေမဲ့အဲ့ဒီသကလုံးတွေ ਨੇ ပသက်ပြီးတော့သယုတ်သဘောကိုပါသဘောပေါအောင်စမျက်နှာ၂စိတ်ရှိပုံနော်စိတ်တူတားတဲ့အပိုင်းမှာကြည့်ပါဥပါရဏေခန္ဓာ၅ပါးအောင်မှာဥပါရံတရားတွေအာယုံဖြည့်တော့စသည်ဖြင့်ရေးထားတာတွေ့တယ်နော်အရင်အလုံးဖတ်ကြည့်ပါ ឧប ಾದ ានត ਿਆ ដោឥអាយុភិតោកန္តាកឧប ಾದ ានេកန္តាហុ အဲအဲ့ဒီပိုင်းမှာမြတ်စွာဘုရားကခန္ဓာ၅ပါးလိုတမ္မဟောတဲ့နေရာမှာယုတ်မှန်တဲ့ပြား28ပါလုံးကိုရူပခန္ဓာပေါက်ပြန်တဲ့တပွင့်ယုတ်မှန်တဲ့မြားပြီးမှဝေရဏခန်းစားမှုမှန်တဲ့မြားဒုက္ခပြစီဒုက္ခပြစီဥပ္ပခာပြစီအာတုက္ခာမှဒုက္ခပြစီအဲဒီဝေရณะခန္ဓာမှန်တဲ့မြားဝေအဝေရဏစေတိုက်မှန်တဲ့မြားဝေနေခန္ဓာပြီးမှ ตัญญะเนี่ยปะทะပြီးတော့မှတ်သားဘုသူ့တัญญะအလုံးတัญญะခန္ဓာရူပအောင်เนี่ยပะทะပြီးတော့မှတ်သားဘုပဋ္ဌာန်เนี่ยပะทะပြီးတော့မှတ်သားဘုစသည်ဖြင့်เบญญาကိုပဲမှတ်သားမှတ်သားမှတ်သားဘုမှတ်သားဘုတัญญะခန္ဓာလို့၃တိပင်္ခာရခန္ဓာကတော့အဲ့ဒီဝေဒနာတัญญะမှကျွင်းလဲကြံတဲတရားတွေပင်္ခာရခန္ဓာဝိညာဉ်းခန္ဓာကစိုက် ပြန်တဲ့ဉာဏ်ဉာဏ်တော်အဘိဓမ္မာလ ీల ဟူပြီးစိတ်စေတဲ့ယုတ်နိဗ္ဗာန်ဆိုတဲ့ပရမိတ္တတရား၄ပါးထေမှာစိတ်မှန်သမျှစိတ်၈၉ပါးလုံးဟာဝိညာဉ်နဲ့ခံတာပဲစေတသိက်၅၂ပါးထေမှာခံစားမှုဝေဒနာစေတိုက်ကဝေဒနာနဲ့ခံတာမှတ်သားမှုတဏှာစေတိုက်ကတဏှာခံတာဝေဒနာပညာမတွင်တဲ့ကြံတဲ့စေတသိက်၅၀ကိုပင်္ခာတဲ့ခံတာလို့ခေါ်တယ်ယုတ်၂၈ပါးလုံးကို ဘယ်ခန္ဓာလို့ခေါ်တယ်ဒါကပါမအပြင်ခန္ဓာ၅ပါးဒီလိုသဘောပေါက်နားလည်ထားရမယ်ဥပါရနေခန္ဓာစတာကဘာကြောင့်ဒီခန္ဓာ၅ပါးထိကဥပါရနေခန္ဓာ၅ပါးကိုဘုရားရှင်က꿰ပြီးတော့ထုတ်ပြီးတော့ဟော आ တာလဲလို့ဆိုရင်အဲ့ဒီထဲမှာဥစဉ်အောက်မှရေးထားတာပါတယ်ဆရာအောက်မှပါလဲအလုံးဖတ်လိုက်ကြပါခန္ဓာဥပါရနေခန္ဓာဟုနှမျိုး꿰ဟောရခြင်းဆိုတဲ့ပိုင်း เออโยคะวัสตะปกโกเมอะด้วยเมษวาพยาตุตตันเตตราเมษวาธีมาตีวิปาทราชุมาพูด้วยฮ้อได้ขันธาริมันตะบยาธีมาเมเลวาโผเลวาโซดะตีบาเลลโกราเตยะริมะบาอุเอริเมเลวาโผเลวาก็วาดิมาธีปิรอุปารันธีมาปวาธียังดิเมเลวาโผเลวาฮาเลวาตะนาเด็จจีโดเยบาเลอายุภิเตเตยะหลุดิไนยาวดอเมนงาเอลอหมอบู ဥပါဒံဆိုတဲ့သကလုံးကပါလေသဘောတခုရှိပါတယ်မန္တုကံပန္နဂောဝိယဘု္တံတံလာပါလေတခုရှိပါတယ်အာရမနာအာရိယံဒိဋ္ဌိဥပါဒာနာနိမန္တုကံပန္နဂောဝိယအစားကမွေကဖောက်ဆိုဖိုင်းတဲ့အခါမှာပါလေဆွေးဆွေးမြေးမြေး깟ဖန်ထားနေတယ်လို့ပဲ အာယုန်တစ်ခုကမှတာမန်အဖြစ်တက်မဲ့ရုံမဟုတ်ဘူးနဲ့ဆွေဆွေလာလာဖြစ်နေခြင်းသဘောကိုဘာလို့ခေါ်တာဥပါဒာဟုတ်လားဘာကွန်မွေကဖိုင်းမြူထားသလိုပဲမိမိဆိုင်ရာအာယုန်တစ်ခုတည်းမှမစွန့်မလွှတ်နိုင်နေပင်းနဲ့ဆွေဆွေလာလာအာယုန်ပြည့်ကျက်သဘောကိုယူထားတဲ့သဘောကိုဘာလို့ခေါ်တော့ဥပါဒာလောကကြီးထဲမှာကိုလိုရှင်တဲ့ပြည့်စီကိုတစ်ခုကိုတာမန် ဆွေနှံယုံမဟုတ်ဘူးနဲ့မရမဖြစ်ဒါပဲအာယုံရောက်နေတယ်တခြားလူကိုဘာမှလုံးမရဘူးဆိုအဲ့ဒါပါလေဥပါဒာဥပါဒာဆိုတာလောဘအကြီးစားပဲเนาะဒီတိုင်းပဲအဲ့ဒါကိုပါလေဖါကုံမွေငန်းဆောင်ဖို့ရဘူးရလားဖါကုံမွေငန်းမြဲစွာဖန်းသူဆွဲလွန်သမှုအာယုံပြုဥပါဒာဟုခေါ်ရသည်ဒီလိုလား gain လိုက်ဆိုကျေးဇာမအာယုံသေးပေါ်လေဖါကုံမွေငန်း nyezwa phan tu swelan tamu ayung pyu upadahn hukho ha go mwe nganyezwa phan tu swelan tamu ayung pyu upadahn hukho အဲလူတွေကဥပါဒဥပါဒံလို့ခေါ်တဲ့ဥပါဒာသဥပါရှိအရှိသောဒါဒယုပ္ပစီပြင်ပြီးတဲ့ဥပါအာဒါနဆိုတဲ့သကလုံးသုံးလုံးကိုပေါင်းပြီးမှဥပါဒါနာလို့ဖြစ်တယ်။အဲ့တော့ဥပါဒါနာဆိုတာမွေကဖှာတော်ဝါတွေကိုဖှိုင်းတဲ့နေရာမှာဆွေးမြေ့စာကိတ်ဖှိုင်းထားသလိုပဲပုဂ္ဂိုလ်တူတူအနေနဲ့ကိုယ်ဥပ္ပတ္တကန္ဒရသာဖှောဒဗဓမဆိုတဲ့ဗါလဲကိုကြိတ်နေတဲ့အာယုတစ်ခုဒင်းမှာပဲတကဲကို လုံးလုံးကိကြပြည့်နေလို့ရှိရဲအဲ့ဒါကိုပြန်ပါလို့ခေါ်တာဥပါဒံအဲ့ဒီဥပါဒံအလုံးပင်နှစ်ပါးရှိတယ်5ပါးရှိတယ်เนาะတေရကောောက်ရတော့တဏှာနဲ့ဒိဋ္ဌိနှစ်မျိုးပဲရတယ်ကာမှုပါဒံဆိုတာဒီမျိုးရှိတယ်ဒိဋ္ဌုပါဒာစတာဒီမျိုးရှိတယ်သီလ၀ရုပါဒာအတ္တ၀ါရုပါဒာဒီပြိဿအဘိဓမ္မာလက်ဖွူတဲ့ပုံကိုယ်တွေအတွက်လှမ်းပြီးတော့ပြောတာအဲ့ဒါမသိရင်လေကိစ္စချင်းတဏှာနဲ့ဒိဋ္ဌိနှစ်မျိုး Gober ဒီနေရာမှာတေရကောနေတဲ့ဥပါဒံအသေးစိတ်ပြောရမလားကာမှုပါဒံဆိုတာ ကာမဂုံအာယုံတော့အပေါ်မှာပြင်းပြင်းထန်ထန်ဆွေးလန်းနေတဲ့သဘောကိုကာမှုပါဒံလို့ခေါ်တယ်နော်တိတ်တူပါဒံဆိုတာကဒီသီလပရပရမတဒိဋ္ဌိစရှိတဲ့နော်ဒီအကျင့်ပြန်သားလေဘလိုပြောရဲစသည်ဖြင့်ယူထားတဲ့ဒီအယူတွေအဲ့ဒါတွေပါလေတိတ်တူပါဒံသီလပရပရမတာလောရယ်ကိုယ်ရယ်ကြံ့တလို့ဒီအနေချင်းပြင်းလေးပဲတန်ထရာမှာပါလေလွတ်မြောက်နေတဲ့စသည်ဖြင့်အဲ့ဒီလိုပြင်းထန်စွာယူတဲ့အယူမျိုးကိုလေ เอติลาภรูปรามังอัตตวารุปาฑันโซราก็တော့โลกายีเท่มาอัตตชื่อเจรุอยู่ซะได้ปรสอนหมูดิอาหลงเนาะงาตุธรรมอยากจํามีมาซาดิเพียงหมาๆๆบาเลอะเทนหมาณีเดตะกายาไดฐิမျိုးကိုบาละขออัตตวารุปาฑันโลตุกาดิไดนขอเดดิတော့เอริกามุปาฑันไดฐิปาฑันตีลาปรูปาฑันอัตตวารุปาฑันสัตุปาฑัน4บาเทมากามุปาฑันยาติโยก้าวยินโลบะ now ဒိဋ္ဌိပါဒံယေသီလဝရုပါဒံအတ္တဝရုပါဒံစัจจံဥပါဒံတရားတွေကတော့အကောင်လုံးပါပဲဒဋ္ဌိဒါကြောင့်ဒေကိုောက်လို့ရှိရင်ဒီတဏှာနဲ့ပါလဲဒဋ္ဌိလောဘနဲ့ဒဋ္ဌိဒါပဲရတယ်ဒီကိုောက်ရင်အဲ့ဒီကာမုပါဒံဆိုတဲ့လောဘနဲ့ဒဋ္ဌိပါဒံဆိုတဲ့ဒဋ္ဌိဒီတရား3ပါးဟာအကုသို့တရားများပဲဖြစ်တဲ့အတွဲကြောင့်ယင်အကုသို့တရားတို့သည်လောကီစိတ်စေတသိက်ယုံများကိုသာအရင်ပြုတယ် လောကုတရာတရားကိုမယ်လေးပါးကိုလည်းအာရုံမပြုနိုင်ဘူးပေါ်လေးပါးကိုလည်းအာရုံမပြုနိုင်ဘူးနိဗ္ဗာန်ကိုလည်းအာရုံမပြုနိုင်သေးတယ်တို့ကြောင့်ဥပါရဏီအာရုံဖြစ်သောခန္ဓာဆိုတာလောကုတရာခန္ဓာကမယွအားဘူးပါခန္ဓာယွတော့လောကီခန္ဓာကိုသာယွသည်တည်းတို့ကြောင့်လောကီစိတ်ရဲ့အဲ့ဒီလောကီစိတ်နဲ့ချိန်သောစေတသိက်များရဲ့ပြီးမှပါလေအဲ့ဒီစိတ်စေတသိက်ကြောင့်ဖြစ်ပေါ်တာရုပ်တရားဒါပဲရတယ်အကောင်အောင်ပောင်းလိုက်လို့ရှိရင်ပရမိတ္တ၄ပါးလုံးမရဘူးဒီဥပါဏေခန္ဓာတည်းမှာလောကီစိတ်၈၁ပါး သူန no <restrial> like yes, ဲ့ရ yes, ှင်သာစေတိုင်50နှစ်ပါပြီးတော့90 60ပါလောကရာ ස 60ပါဘာလားမပါဘူးနိုင်မှာပါလားမပါဘူး ਪਰ မိတ္တတရားအကုန်မကုန်ဘူးကြဲအဲ့တော့ဇယားတဲ့မှလှမ်းပြီးတော့ကြည့်လိုက်ဥပ္ပါဒေခန္ဓာ၅ပါးသာရူပပါဒေခန္ဓာပုတ်ခွဲလို့ရှင်ရူပဒဘဥပ္ပါဒေခန္ဓာတဘငခုစရင်ရူပပါဒေခန္ဓာပါဠိဖတ်တဲ့အခါမှာအာအီဥဦအောဆိုတဲ့ ပရณะနဲ့စသေ use, ာတရရှိန်လုံးတလုံးလုံးနဲ့စတဲ့ပုဂ္ဂိုလ်ကနောက်ကပါလာပြီးဆိုရင်ရှေ့ကပုံမှန်ရှိတဲ့တရကိုရှေ့ပလိုက်ပြီးတော့နောက်ကတရမှာတွားပြီးတော့ဖ່າຍရတယ်။အဲဒါကြောင့်ရူပပုတ်ဥပါရဏေခန္ဓာပကိုနောက်ကဥပါနဲ့ဥဒ္ဒကလည်းရူပဥပါရဏေခန္ဓာဒီတိုင်းဖြစ်လိုက်။ဝေဒနာမှလည်းဝေဒနာတဘဥပါရဏေခန္ဓာတဘစက်လိုက်ရင်ဝေဒနုပါရဏေခန္ဓာ တဏျုပါရณะခန္ဓာပါလေတဏျာတဘုတ်ဥပါရณะခန္ဓာတဘုတ်စတဲ့တဏျုပါရณะခန္ဓာသင်္ခါရုပါရณะခန္ဓာသင်္ခါရတဘုတ်ဥပါရณะခန္ဓာတဘုတ်စတဲ့သင်္ခါရုပါရณะခန္ဓာဝိညာณုပါရณะခန္ဓာဝိညာဏတဘုတ်ဥပါရณะခန္ဓာတဘုတ်နှခုစတဲ့ဝိညာณုပါရณะခန္ဓာပါဠိစာပေဖတ်တဲ့အခါမှာပုံနှုတ်ကူးကိုစာပေဖတ်တဲ့နည်းစနစ်တွေရှိတယ်။မင်းကတော့ရူပဥပါရณะခန္ဓာဝေဒနာဥပါရณะခန္ဓာတဏျာဥပါရณะခန္ဓာသင်္ခါရဥပါရณะဝိညာဏဥပါရณะခန္ဓာဆိုလို့အတူတူပဲ။ နော်ဒါအဲမြတ်ကြီးခေါ်တဲ့အခါမှာတော့ပါဠိဂရိကြအောင်ပါလို့ရလဲအာအာအီအီဥဥအေဩစက်တရရှိတ်လုံးတလုံးလုံးနဲ့တရနဲ့စာတော့ပုံပါလာပြီဆိုရင်ရှေ့ကပုံမှာနောက်ဆုံးပြီးနေအဲ့ဒီတရကိုစိုက်ပြီးတို့ဖ ায় ရတယ်ဒါကပါဠိဖတ်ပုံဖတ်နည်းတစ်မျိုးပုံနော်ပါဠိဂတိလို့ခေါ်ပါတယ်အဲ့တော့ရုပ္ပာနဲ့ခန္ဓာစာယုံ28ပါဝေနုပါရနဲ့ခန္ဓာစတာဝေဒနာစေတ္တအဲ့ဒီဝေဒနာသည် လောကုတ္တရာစိတ်မှရှင်တဲ့ဝေဒနာကိုတွားပြီးမကောင်းဘူး။ဒါမှရှင်ရတော့လောကီစိတ်မှရှင်နေတဲ့ဝေဒနာကမှဝိတုပါရနဲ့ခန္ဓာလိုပဲ။အဲကြောင့်တဏှာတိတ်ကြီးတို့အာယုံဆိုတာကလောကုတ္တရာမဖြစ်နိုင်ဘူး။လောကီပဲဖြစ်တင်တယ်။တို့တူပဲတဏှုပ်ပါရနဲ့ခန္ဓာလေးပါလေးပဲ။တัญญาစေတ္တိစိတ်89ပါမှာရှင်ပေမဲ့စိတ်89ပါလုံးမှာရှင်တဲ့တัญญาအလုံးကို တဏျူပါณခန္ဓာလုံးမဆိုရဘူးလောကရံမူဖြုံလောကီဆိုင်81ပါးတိုင်းမှာရှိနေတဲ့မှတ်သားမှုတဏ္ညာကိုသာသိတဲ့ကိုသာပါတော့တဏျူပါရနဲ့ခန္ဓာလို့ခေါ်ရတယ်။သင်္ခါရုပါနဲ့ခန္ဓာမှာလေထို့တူပဲဝေဒနာပညာမှာကျွန်းသောဉာဏ်စေတိုင်း90ဒီသင်္ခါရတဲ့ခန္ဓာတိုက်ဒီမှာလေထို့တူပဲလောကီဆိုင်နဲ့ရှင်သော စေတန်ငါးစီကိုသာပါလုံးတန်ခါတဲ့ခန္ဓာလို့ခေါ်တယ်။ဝိညာဉ်နဲ့ခန္ဓာမှာလည်းဝိညာဉ်ဆိုတဲ့စိတ်အလုံးကိုယူရောမရဘူး။ဝိပသနာဘုံမြေအနေနဲ့တတ်မှတ်ရမှာဖြစ်တဲ့အတွက်ကြောင့်တဏှာဒိဋ္ဌိအာယဉ်ဖြစ်သောလောကီစေ80ပြတ်ကိုသာလည်ရင်ဝိညာဉ်ုပ်ပါရတဲ့ခန္ဓာဒီလောက်ဆိုရင်တော့ပေါ့ပါပြီ။အဲ့ဒီအပိုင်းเนี่ยပြီးတော့ဥဇန်ဘေသွားမှာတော့ဟောပိုင်းကိုသွားတာပါဠိတူကိုသွားရအောင်ဒီလောက်ဆိုရင်မှတ်မိပါပြီ။အဲ့တော့ပါဠိတော်ပိုင်းကိုနေနေလောက်အာယဉ်ပြု पुनस्स परं बैक्खवे बैक्खु तमेतु दमानुब्ब्ति विहरति }}^{(\text{ten sathu ubhara na khandhethu}) \text{ane pida ko ga tarithama ubhane khandhethu ane pe tu a ma do myama byan bi da ba yan do thu byan le yan thi ubharana khandha nga ba tabora ya do ne tabora ya do a chin chin shu le shi thi phae ni tu myama byan a dai da ane pe ya ma sa baikku yan do hla पुनः सबरह နောက်တစ်မျိုးကဗိုက်ကူရမ်းသည်တင်စသူငါးပါးကုံသာဥပါဒေခန္ဓာသုဥပါဒေခန္ဓာဟုသွားကုံသာဓာမိသူသဘောတရားတို့ ਨੇ ဓမ္မ ानुपाती သဘောတရားတို့ကိုပမ္မရှုသည်ရှိသည်ပြဝရတ္တိနေအမှန်ကအောက်ကပုတ်တည် ਨੇ ပေးတဲ့အခါမှာတရက်ကိုပေါ်လွှဲအောင်ပေးသွားမှပို့ပြီးတော့ကောင်းပါရဲ့ ဓမ္မ ानु ပတိဆိုတဲ့နေရာမှာသဘောတရားတွေကိုအပန္တလေးလေးရှုတည်ဖြည့်ရလို့ပြောဖို့အစားဓမ္မ ानु ပတိဥပါရณะခန္ဓာတရားတွေကိုလာအပန္တလေးလေးရှုတည်ဖြည့်ရဝေရတိနေရ၏ဒီလိုသုံးတာအောက်ကိုဆက်မယ်ဘိုက်ကုညာတော့ခရင်စပေတို့လေဘိုက်ကုညာသည်ရင်စသူဥပါရณะခန္ဓာသည်ဥပါရံအာယုန်ဖြစ်သောခန္ဓာ၅ပါးသဘောတရားတွေ၌ ဓမ္မ ानु ပတိဥပါနေခန္ဓာတို့ကိုအပ္ပမရှုသိရှိသည်ဖြစ်ရေဝေရတိနေရပါမိသည်ဒါကပြရှင်ကသူဟာသူမေးပြီးတော့သူဟာသူပြရှင်လို့နော်အမေဖြစ်သဆုံးထောက်တာအပြင်ကတော့ဣဒဘိုက်ခွေဘိုက်ခူဣတိရူပဣတိရူပသတ္တမုတွေဣတိရူပသတ္တအတ္တင်္ဂမောနေပြဆရာတော့အဲမြန်မာပြန်ဆရာတော့စိုက်တတ်မှုတွေမပြန်ထားတာကိုယ်ဟောသဘောပေါက်မပေါက်ကြီးစားသူပြန်ထားတာက စတုဒ္ဒရာအကြောင်းမှာယဟန်တို့ဤသာသနာတော်၌ယဟန်သည်တွေ့ရနော်ဤကယုတ်ဒီဤကယုတ်ဤဖြစ်ကြောင်းဤကယုတ်ရှုပ်ရံအဲ့ဒီပုံပိုက်သည်အဋ္ဌိရူပံအဋ္ဌိရူပသာသနာတော်ရောအဋ္ဌိရူပသအတ္ထံကမပုတ်ရဲ့မြန်မာပြန်သူအတိုင်းပြေးမဲ့ဆိုရင်ဘိုက်ကွယ်ယံတော်ဤဒဤသာသနာတော်၌ဘိုက်ကွယ်ယံသည်အဋ္ဌိဤကရူပံယုတ်ဒီအဋ္ဌိဤက รูปัตตย่อมมีตมุตติยอจิตจ้องดิอิติอิการูปัตตย่อมมีไอฏังกำหมชุยยาทิดากะย่อมดากะย่อมมีဖြစ်จ้องดากะย่อมมีชุยยาทิดูโลติบะมันပြောတာปี้มาอิติเวรณาอิติเวรณายตมุตติยออิติเวรณาเยไอฏังกำหมเอ่มาเลยเวอิติเวรณากาอีกาเวรณาอิติเวรณายตมุตติยอกาอีกาเวรณาอิဖြစ်จ้องอิติเวรณาเยไอฏังกำกาดากะเวรณาอิชุยยาทิ တို့တူပဲတဏ္ညာနဲ့ပတ်သက်ပြီးတော့သုံးချက်ဣတိတဏ္ညာဣတိတဏ္ညာယသမှုတေရောဣတိတဏ္ညာအိုက်တယ်ကပေါ့ညာမပြန်ရင်ဒါကတဏ္ညာဒါကတဏ္ညာ၏ဖြစ်ကြောင့်ဒါကတဏ္ညာ၏ချုပ်ရာတဏ္ညာနဲ့ပတ်သက်ပြီးတော့သုံးချက်ပြီးမှသင်္ခါရနဲ့ပတ်သက်ပြီးတော့ဣတိသင်္ခါရဣတိသင်္ခါရနာသမှုတေရောဣတိသင်္ခါရနာအိုက်တယ်ကပေါ့ဒါကသင်္ခါရဒါကသင်္ခါရ၏ဖြစ်ကြောင့်ဒါကသင်္ခါရ၏ချုပ်ရာဒီလိုသိပါဝိညာဉ်နဲ့ပတ်သက်ပြီးတော့လည်းပဲဣတိ ဝိညာဏဣတိဝိညာဏသာသဘ oh. ေ ana, ာဒီေ ang, ာ်ဣတိဝ e ိည ok ာဏသာအထင်ဆုံးမောဒါကဝိညာဏဒါကဝိညာဉ်ဖြစ်က e, um ြောင် ah းဒ oh ါကဝိည ah ာဉ်အခ ah ျ oh ုပ်ရ ah ာဤတေ so ာ့အမှန်မှန်ရှုပြီးတော့န oh. ေရမယ်ဆ um ိုတော့ပြိဿသဘောပေါလာဥစဉ်တို့သဘောမပေါဘူးသူကပါဠိကဒီလောက်ပဲပြန်ထားတယ်အဘိဓမ္မာနဲ့ကြွန့်ပြီးတော့ဥစဉ်တို့ကနိဒ္ဒယကိုဖော်မထောက်ဘူးအနက်တည်းပြဖော်မထောက်ဘူးဆိုရင်ဒီရုပ်ဝင်တာတัญญาသင်္ကရဝိညာဉ်နဲ့ပတ်သက်ပြီးတော့ဘယ်လိုမှမသိနိုင်ဘူးဒီတော့ဥစဉ်တို့သင်ကြုံမှပြောလိုက်ပြီ ယုတ်စရာယုတ်၂၈ပါးတားလို့တည်ပြီးယုတ်မှန်သမျှဖောက်ပြန်ခြင်းတဲ့ခနာရှိတယ်။ဝေရณะခန္ဓာဆိုပေမဲ့ဒီနေရာမှာဥပါရณะခန္ဓာကိုယူအောင်ဖြစ်တဲ့အတွက်ကြောင့်လောကရံပါဘုလောကိဇေ၈၁သဘောမှာရှင်နေရဲပါလားဝေနာစေတသိက်ကိုပြောတာ။တိုင်ညူပါရณะခန္ဓာမှာတဏ္ညာလည်းပဲစိတ်၈၉ပါးလုံးနဲ့ရှင်တော့တဏ္ညာမဟုတ်ဘုလောကိဇေ၈၁ပါးမှာရှင်နေတယ်တဏ္ညာ။သင်္ကာရုပါရณะခန္ဓာမှထုတ်တူပဲဝေနာတဏ္ညာမှာကျွန်းတော့ကျန်တဲ့စေတသိက်၅စီဒါ አለ လောကီမှာရှင်တာ။ဝိညာဉ်ုပ်ပါရณะခန္ဓာရာလေပဲ။ ဆိုင်အလံငွေရဘဘာယောလောကီစိတ်ပညာကဲသူအတိုင <laughs> ်းဆိုရင်ဥဇန်တို့ကဒီပါဠိကိုဘယ်လိုအနေပေးမှာသဘောအကျမ်းပါဂဝေယံတို့ဣတာဤသာနာတို့၌ပဂုယံသည်ရူပံယုတ်စောရဣတိဣတကံဣတိဧဝံဇာတိကံဤသို့28ပါးပြရှိပေါ့ပြန်ရှင်လက္ခဏာသဘောရှိဒီလိုသုံးအောင်ပါ ဖောက်ပြန်ခြင်းလက္ခဏာရှိသောယုတ်28ပါးကိုပ ෙන් လျင်ဒီညမှာဣတိရူပန်လို့ပြောတယ်။ဟုတ်လား။ဣတိဖောက်ပြန်တတ်သောသဘောရှိသော28ပါးသောယုတ်ကိုပဲလေရူပန်ဒီညမှာယုတ်လို့တတ်မှတ်လိုက်ပါတယုတ်အချင်းဒီလိုဒါကသင်္ချေကိုနားလည်ပြီးဖြစ်တဲ့ပက္ကောတို့တယုတ်ပေါ်နေသွားပြီ။ပြီးမှတကယုတ်ဆိုတာဖောက်ပြန်တဲ့သဘောရှိတဲ့ဒါကယုတ်ယုတ်ရဲ့သဘောကိုသိရမယ်လို့ပြောတာ။ယုတ်သဘောဆိုတာကတော့ဗါလဲရူပရူပနာလက္ခဏာဖောက်ပြန်ခြင်းလက္ခဏာရှိယုတ်ဤဖြစ်ကြုံကြတော့ တော်လည်းမသိတယ်ဗျ။ဘုရားရှင်ကပြောတာဣတိရူပသသဘောတွေဒါကတော့ယုတ် ьи အကြောင်းပါဖြစ်ကြောင်းပါလို့ဒါလည်းသိရမလို့ပြောတယ်။ဒါကြတော့ပါဠိတော်မှာမပါဘူး။နော်။မြန်မာပြန်ကလည်းပဲတာမှန်ရိုးရိုးပဲပါတယ်။ဒါကြတော့ဥဇဏပြိဋ္ဌတ်တွေပါနဲ့ကြည်ရမှာလို့ဆိုပရိစ္ဆဝေဘနဲ့ကြည်ရမယ်။ပရိစ္ဆဝေဘเจตနာနေအိယယုတ်ဖြစ်ကြောင်းတရားတွေကတော့ဒါပရိစ္ဆဝေဘမှာပါနဲ့စားနေအဝိဇ္ဇပြည့်စရာသင်္ခါရကအစသည်ဘုန်းလေ။ဒီထဲမှာတိကဆရာပြောတိုင်းအဝိဇ္ဇဆိုတဲ့မသိဘူး။ မောဟတဏ္နာဆိုရယ်တဏ္နေတဲ့မူတဏ္နာပြီးမှကံဆိုရယ်စေတနာသင်္ခါရပြီးမှအာဟာရကပ္ပလီကာအာဟာရအဲ့ဒီတရား၄ပါးသည်ယုတ်ဖြစ်ဖို့တွေ့သဏ္ဏကအကြောင်း ਨੇ အကြောင်းနော်သဏ္ဏကအကြောင်းဟုတ်လားဒီအဝိဇ္ဇာရဲ့တဏ္နာရဲ့ကံရဲ့အာဟာရရဲ့ဒီလေးချက်ပြီးမှနေပတ္တိတာလက္ခဏာအဲ့ဒီအဝိဇ္ဇာဤဖြစ်ခြင်းတဏ္နာဤဖြစ်ခြင်းကံဤဖြစ်ခြင်းအာရိတ်ဤဖြစ်ခြင်း အဲ့ဒါပါပေါင်းလိုက်လို့ရှိရင်တော့စူစူပေါင်းပါငါးပါဒါကတော့တိရ γα ကဥဒ္ဒရိမေတ္တောယူပြီးတော့ဦးစံကတရားတွေ့တာသူ့အတိုင်းသာပြရမယ်ဆိုလို့ရှိရင်ရူပတ္တရူပခန္ဓာဤသမှုတယဖြစ်ကြောင်းကဣတိအေတဂောဤမြသောအဝိဇ္ဇာရဲ့ဒနာရဲ့ကံရဲ့အာရရဲ့ပြီးမှဖြစ်ခြင်းလက္ခဏာအပြင်ငါးပါအတိုင်းတန်ရှိဥဒ္ဒရိမေတ္တာကရတို့ ယူပြီးတော့ပြင်မယ်ဆိုလို့ရှိရင်ရူပသတ္တမှုကြောင့်ယုတ်ဤဖြစ်ကြောင်းသည်ဘယ်လိုလဲဆိုလို့ရှိရင်အဝိဇာတနာကံအာဟာရအဒီကတိလေးချက်ပဲနော်ပြီးမှနောက်ထပ်စဉ်၄ပါးတိတ္တလက္ခဏာဖြစ်ချင်းလက္ခဏာအဝိဇာဖြစ်ချင်းတနာဖြစ်ချင်းကံဖြစ်ချင်းအာရဖြစ်ချင်းသူ့ဘာပေါင်းလို့ရှိရင်ဖြစ်နေသည်များဆိုငါးချက်ယူရမယ်ပြီးမှရူပသအဋ္ဌင်္ဂမောယုတ်ဤချုပ်ကြုံးဆိုတာလည်းပဲတခြားကိုပြောတာမဟုတ်အဲ့ဒီအဝိဇာချုပ်သွားမယ်တနာချုပ်သွားမယ်ကံချုပ်သွားမယ်အာရချုပ်သွားပြီးဆိုလို့ရှိရင်ဒီယုတ်ဆိုတာလေးပဲမရှိတော့ဘူး ဒီတော့ယုတ်နဲ့ပတ်သက်ပြီးတော့ဒါကယုတ်ဒါကယုတ်ရဖြစ်ကြောင်းဒါကယုတ်ရချုပ်ကြုံးလို့၃မြို့ခွဲတဲ့နေရာမှာဒါကယုတ်ဆိုတာကယုတ်မှန်သမျှသည်မည်မည်ခန္ဓာကိုကြီးပေါက်ပြန့်တဲ့သဘောရှိသော28ပါးသောပရမိဋ္ထတရားကိုဘာလို့ခေါ်တော့ယုတ်လို့ခေါ်တယ်။ဒါပဲမဲ့ပုဂ္ဂိုလ်တူတူတောင်မှယုတ်28ပါလုံးမရဘူး။အဲ့ဒီဘာဝရရင်ဘုံဘာဝယုတ်မရဘူး။ဘုံဘာဝယုတ်ရရင်အဲ့ဒီဘဝယုတ်မရဘူးနော်။ဒါကဥစဉ်ကအိန္ဒရိယယမိက ယူပြီးတော့ဖြေထုတ်ရပေါ်ကောင်းတယ်။ဟောမကယတအဣန္ဒရရာဥပသတိတ္တသပုရိသင်္ဒရရာဥပသတိနော။ယတဝပနာပုရိသင်္ဒရရာဥပသီတ္တသအဣန္ဒရရာဥပသတိနော။ဒီပါဠိတော့ဥစ္စာကဘယ်မှာဗာနဲ့ယူပါရှင်းပါတော့။အိန္ဒရရာမြေစာအပိဓမ္မခုနှစ်ကြမ်းမှာ6ခုမြောက်ကြမ်းကပါလေယမိတ်ကြမ်း။ယမိတ်မှာမှာခန္ဓာအိမအာဏိမစသည်ဖြင့်မြိတ်ပဲခုရှိတော့7ကြမ်းရှိတယ်။အဲ့ဒီ7ကြမ်းမှာအိန္ဒိကြမိတ်တဲ့ပဒတလာပြေဆိုရင်ပြရှင်းက ယတအကျဉ်ပုဂ္ဂောအဣန္ဒရညာအိဋ္တိဘာဝယောဆိုတဲ့အိဋ္တိန္ဒရေသည်ဥပ္ပဇ္ဈတိဖြစ်တတထောအိဋ္တိဘာဝဆိုတဲ့အိဋ္တိန္ဒရေဖြစ်စေရသောပုဂ္ဂောပုရိသင်္ဒရညာပုရိသင်္ဒရေဆိုတဲ့ပရိဒဘာဝယောသည်ဥပ္ပဇ္ဈတိတကယ်ကဖြစ်ရဲ့လား။မောမဖြစ်နိုင်။ဘုရားကဖြစ်တာ။ယတဝါပဏအကျဉ်ပုဂ္ဂောကပုရိသင်္ဒရညာပရိဒဘာဝယောလို့ဆိုတဲ့ပုရိသင်္ဒရေသည်ဥပ္ပဇ္ဈတိဖြစ်စေရတဲ့တသံတို့ပရိဒဘာဝယောလို့ဆိုတဲ့ပုရိသင်္ဒရေဖြစ်စေရတဲ့ပုဂ္ဂောမှာ အဲ့ဒီဉာဏ်ရညာအဲ့ဒီဉာဏ်ရဲ့ဆိုတော့အဲ့ဒီဘာယုတ်ဒီဥပ္ပသတိတကယ်ကဖြစ်ရလားတော့မဖြစ်နိုင်ဟောဗျာရှင်ဟာယမိတ်ဉာဏ်ဟောပြီးတော့ဒီမှာသုံးလည်းရပေါ်တောင်တွေ့သွားတယ်ဒါကြောင့်ရူပသသမုဋ္ဌိရူပဣတိရူပာဆိုမဲ့ယုတ်20ရှိပါလုံးမရှိပါနဲ့အမျိုးသမီးဖြည့်ခဲ့ရဟန်ဩဒိတာဘာဝယုတ်ဆိုင်တာ29ပါအမျိုးသားဖြည့်ခဲ့ပြည့်စုံရဲ့အဲ့ဒီဘာယုတ်ဆိုင်တာနော်ယမိတ်နဲ့ဒီတိုင်းပဲအဲ့ဒါတွေကြာတာတိုက်ကိုခြေဝန်းသွားတော့မယ်နော်ပကလဝါရဩဝါဒဝါရပကလဝါဒဝါရ သုံးချက်ခွေးပြီးတော့ခွေးရန်တော့ကိုကောင်းသွားမယ်။ဒါပေမဲ့မိကြီးမလန်းပါနဲ့။ဘုန်းကြီးလို့ရှင်နေစိုက်ပေါသွားသေးမယ်။ဟုတ်လား။ဒီလိုက်ရဲလို့ရှင်နေစပေါသွားသေးမယ်။တာမန်တော့ပဲပြောသွားမယ်။တအားကြဲဝန်းသွားလေပရိသတ်တွေနာနေမဆန့်ဘူးနော်။ပါဆိုရင်မိခင်ဖြစ်တဲ့ပုဂ္ဂိုလ်ကကိုယ့်ရဲ့ကလေးကိုအမရချင်းမြန်တော်သီယကိုစားတဲ့ထမင်းလို့ပုံစံမျိုးနဲ့ပစာချေသွင်းလို့မရဘူးနော်။အဲ့လိုပဲသူ့အတိုင်းတာနေတော့အခုဒီမှာဥစဉ်ပြောရှင်နေရဲ့မိကောဆွေးပြီးသုံးချက်နဲ့ညမိုက်ကိုသာသာအဘိဓမ္မာမကောင်းကောင်းမလည်လာသေးတဲ့ဆိုရင်ဟောါဖြစ်ကုန်ရောနော်။ အဲ့တ so ော ha, ja, ah ido, ့က nah ြာတော့ညည်းငွေသွားမှလည်းကြောက်ရတယ်။ဥစ္စာတွေကတော့မဆန်းဘူးเนาะဒီတိုင်းပဲ။ဟိုအချိန်ကလည်းပဲပြမခံနေသေးပါသေးတယ်။အသက်60ဆိုတဲ့အသက်အသက်ဟာတကယ်ကြပိတ်တော့မထူးခြားသေးဘူးလို့ထင်ပါတယ်။တနေ့ကိုလေးနာရီလောက်တော့ကောင်းကောင်းလေးမှပူဆာနေသေးတယ်เนาะ။ဟုတ်ပြီ။ကဲအဲ့တော့ဒီမှာပြောပြမယ်။ပြောရင်ပြောရင်လည်းဟိုမှာသွားပြီးတတိယတာဥစ္စာကဘာသွားတတိယလားဆိုရင်ကိုယ့်ဟာကိုပြမန်းလာတယ်เนาะ။ကိုယ်ကလေးတွေနဲ့တကယ်ကြညည်းဝဲတယ် တကကြဘာသွသတ္တရာလို့ဆိုလေဒီဆရာတော်ကြီးပြောတာလေသွားသတ္တရာလေဒီဆရာတော်ကြီးကသူ့ဟာသူဒုက္ခဒုက္ခကဖျင့ငဲတဆူပဲဒါဗိမဲ့ចောင်းတဲ့ទីမှာលេឌីဆရာတော်បាលោអោមមែនទៅថ្ងៃដែរအသွင်းပြုတဲ့ကုတီကိုအများណဆေးကျော်တယ်ថ្ងៃដែរသုံးဖို့တဲ့ရေတွေကိုခိုက်တယ်ကိုယ်တွေလက်တွေကမသုံးမှာစိုးမဲလို့ဆိုပြီးတော့ဆရာတော်ကြီးကမင်းน่ะသူများအဲ့ရာမထမိတခါတည်းနဲ့စိုးရိပ်ថាပြီးတော့အဲ့ ला ចောင်းတဲ့វេលាဝင်စားတယ်လှုပ်တယ်เนาะ နေ visit, so so him, so Luckily, oh, ာက်ပိုင်းကိုရိုလေးတွေကဆရာတော်လုံးမှတည်လို့ဟာလဲကိုဆရာတော်ကိုမလုဖို့ ਛ ောက်ကြတာပဲဆရာတော်ပြောတဲ့စကားလုံးကိုတိုက်သဘောကြာသူကဗာပြောတော့မင်းတို့ကွာငါဘဝဘုံများစွာကဟာလားအကျွန်းဘဝနဲ့လက်ရရဲအဲ့ဒီကျွန်းมาတောင်มาบ่ကျွန်းတော့ตาကျွန်းမရဲ့ကျွန်းစသည်ဖြစ်ပို့เนาะဘဝဘုံများစွာကျင်ဒီဘဝမှာကတော့သာသနာကျွန်းဘင်းကဖြစ်တူတာနည်းမယ်ဒီတဘဝပဲ အဲ့တော့ဒီတဘောဝါမှာကာနာကျွံဖြစ်ရခြင်းသည်ငါးအတွက်တဘောဝါတင်းတဲ့ကိစ္စပြည့်စင်ပြည့်တော်မှာမပြည့်ရင်လဲပဲပါတော့ကုသိုလ်ပါရမီကြီးစွာပါရှိသွားမယ်ဒီဘောဝါဘောင်ကြီးစွာဒီခန္ဓာကိုတခြားကိစ္စတွေမှာကျွံဘောဝါအနေနဲ့အသုံးပြုခဲ့တယ်ဒီဘောဝါဒီခန္ဓာကိုတော့ဒီတွက်ပဲအသုံးပြုရောမယ်လို့ဆရာတော်ကဆုံးမတာသူရဩဝါဒတွေကလေတော်တော်များများဟာ ဆရာတိ left left 수수ု့တမတော်ကြီးတွေကပေးကြတယ်စာအုပ်တွေထဲမှာလည်းဆရာကြီးရောဟောတာပါတယ်အဲ့ဒါတွေကိုရိုက်ခတ်လာတဲ့အခါမှာအခုလည်းပဲอืมဒိဆရာတော်လို့ဖခင်ကြီးတဆူပုဂ္ဂိုလ်ကတောင်မှဒီတိုင်းလောက်တယ်ဆိုရင်အဲ့ဒီအဆင့်ကိုဘယ်လိုမှမမှီနိုင်တာဥသူစိတ်တဘိဝန္တာကလည်းဒီဘုရားမှာတော့ပါတယ်ပညာပါရမီမရရအောင်ယူရမယ်ဒီဖခင်ပါဒနာမသားဒီလိုပညာပါရမီရအောင်အထုတ်ထိနေမယူလိုက်ဘူးဆိုလို့ရှင်နောက်ဘုရားမတေချာဘူးဟုတ်လား အာလုံအန်ဒရီကလည်းကိုယ်နိုင်ငံတွေမှာလဲဝိုင်းဝန်းပြီးတော့ရောက်လာနေတဲ့ရှင့်ပြောမပြဘူးနောက်ပြလူဖြစ်လာလို့ခုသာဘေးကိုတော့တန်ခွင့်ရရှိမှာရတော့မှာအဲ့တော့ဒီဘဝမှာပဲအားလုံးမှာတော့ဘုရားဟောတဲ့စာပေပိဋကပုံပုံကိုအာရုံစောင်းတာမစောင်းတာအသာဒါအကောလုံးသိအောင်တော့ပညာပါရမီတတ်ခံကိုယူသွားပြီမြင့်မှဗုဒ္ဓစာပေကိုကျိုးစားအထုံနေကြတော့သင်္ဃာတွေအားလုံးအတွက်အတိုင်းသားတခု ਨੇ မိမိစွမ်းနိုင်တဲ့ဖက်ကဝိယဝိဇ္ဇကုသောကစာပေတော့ဘုံလေ ထမ်းဆောင်ပဲဆိုပြီးကိုယ့်ကိုယ်ကိုအတီးတိုင်းပြအပေးပြီးတော့နေလာတာအဲ့လိုအပေးပြီးတော့မွေ့မျူလာတာကိုသေချာစပြီတော့မယ်เนาะအဲပရိတ်သတ်တွေကိုလည်းဦးဇင်းတို့ကအဲ့လိုအာမွေးစီရှင်တယ်ဘဝပေါင်းများစွာအမျိုးသမီးတွေကလေပါးသမီးတွေရဲကျွန်းလင်ရဲကျွန်းဖြစ်ခဲ့ပြီအမျိုးသားတွေကလည်းထောတူပဲသားသမီးတွေရဲကျွန်းဘာလဲဇနီးမယားတွေရဲကျွန်းဖြစ်ခဲ့ပြီဒီဘဝမှာတော့ဘာလဲပါရနာကျွန်းဖြစ်အောင်ကြိုးစားကြเนาะပါရနာကျွန်းစာ တရားကိုပြတာဗုဒ္ဓရဲ့သားတော်သမီးတို့ဖြစ်အောင်ကြိုးစားကြ။ဘဝကကြွန်ဆိုတဲ့စကလုံးကဒါသားဆိုတဲ့စကလုံးကရင်တယ်။တကယ်ကရင်ချင်းချင်းနဲ့ပြောရမယ်ဆိုလို့ရှိရင်ဖခင်အောင်မတရားတွေကိုသင်ယူမှတ်သားနာကြပူချနေတဲ့ပုဂ္ဂိုလ်တွေမှန်တယ်များဟာတကယ်ကမြတ်ဗုဒ္ဓကပါလေ။ငါဖခင်ရဲ့သားတော်တို့သမီးတွေပါလို့ဒီလိုပြောကားတာနော်။ लेडी ဆီရတဲ့စကလုံးကိုနောက်ကိုလိုက်လို့သားဥစ္စာကဘက်ကိုပြောလိုက်တာ။တကယ်ကမြတ်ဗုဒ္ဓရဲ့ပါရယရနာသမီးယရနာအစစ်တွေပါ။ ကဲဘေကဘယ်လိုရောက်သွားတာပျော်ရနေရူပတကစားပြီးပြန်ထွက်တာပြီကဲအဲ့ဒီသဘောတည်းအခုလုံးပြည့်စုံအောင်ဦးဇင်းပေးပါမယ်နော်အတိတ်ပြိုးလို့အောင်ယုတ်ဆိုတာကတော့အမျိုးသမီးတွဲ29ပါအမျိုးသားတွဲ29ပါဒီယုတ်တခုဖြစ်ဖို့အတွက်အဝိဇ္ဇာရေတဏှာရေကံရေအာဟာရရေဒီလေးပါပြီးမှအဲ့ဒီတရားတွေရဖြစ်ရှင်ိဗ္ဗတ္တိတ္တလက္ခဏာစုစုပေါင်း၅မျိုးပဲရှိတယ်တို့တူပဲဝေဒနာနဲ့ပတ်သက်ပြီးတော့လည်းပဲဖြစ်ကြောင့်တရားထဲမှာဒီအဝိဇ္ဇာတဏှာဥပါဒါ ภัตตะตาติเตยามิไอ้ตีเตยเดียวปิสสอนอุเสนะไปตัวมิอาลนจีญิเวเฉอายัญภูเจบาเอฏฐะไภกวะยไภกขุอิฏฐิรูปังอิฏฐิรูปังตะสมุฏฐิยออิฏฐิรูปะตะอัตถังกมောที่ปาลีไปมั้ยนะอายัญภูเจไภกวะยปรัยตะ4บาชิตาชิตะมินิโตอิฏฐังหอริตัตนะโรเนไภกขุยันติรูปังยุตกะยะสอระอิฏฐิเอฏฐกัง ဤမြတ်၂၈ဘတာရှိ၏ဤသောဖောက်ပြန်ခြင်းသဘောရှိရူပန်ယုတ်ဆိုတာအရုပနာလက္ခဏာပါလေဖောက်ပြန်သောလက္ခဏာရှိတယ်ဒါကြောင့်ဣတိရူပန်ယုတ်ဆိုတဲ့သဘောတည်းရာတွေကတော့ဤရံယုတ်တရားဆိုတာကဣတိအဲဒါကဤသောဖောက်ပြန်သောသဘောလက္ခဏာရှိသော၂၈ဘတာတိယုတ်ကတယုတ်နဲ့တရားမယ်သဘောလက္ခဏာတရားမယ်စုစုပေါင်းယုတ်၂၈ရှိတယ် မြေတိယောင်မသောယုံမှန်သည်များသည့်ပါလဲရုပ်ဗဏလည်းခဏဖောက်ပြန်ရှင်သဘောရှိတယ်။အဲ့ဒါကိုပါဠိတော်မှာဣတိရူပံလို့ပြောတယ်။နော်ဣတိရူပံဒါကယုတ်တိဆိုပြောလို့မရဘူးယုံမှန်သည်များသည့်ဖောက်ပြန်ရှင်လည်းခဏရှိတယ်။ဖောက်ပြန်တတ်သောသဘောရှိတဲ့ယုတ်တိယာသည့်အာလုံဘိမရှိတော့28ပါရှိတယ်။အဲ့ဒါကိုဣတိရူပံလို့ပြောတယ်။ဒီလောက်တော့သောက်ထားမယ်။ပြီးမှတကဣတိရူပသတမှုတေရောဣတိရူပသတမှုတေရောကိုလည်းပြလို့ရှိရဣတိအတကော อีอวัยสาเยตณายะกัญเยอาหารเยปีมาเอดิอวัยสารณะกัญอาหารတို့ဖြिချင်းလက္ခဏာယေสုစုဘုံเอดิ၅ပါးဟောအတန်စီကတော့ရူပัต္တယုတ်ဤသမုဋ္ကြဖြिချောင်းဒီယုတ်ဖြिချောင်းတရားနဲ့ပတ်သက်ပြီးတော့အကျဉ်းချုပ်ပြီးတော့၅ခုတေอวัยสะนิตณာ၃กัญ၄อาหารอาหารယะဘာเนาะกปฺปิการหารเอดิ အဝိဇ္ဇာတနာကံအားဆိုတဲ့တရား၄ပါးနဲ့ယင်အဝိဇ္ဇာတနာကံအားတို့ရဲ့ဘာလဲဖြစ်ကြောင့်၄ပါးတ္တိတာလက္ခဏာစုစုပေါင်းဘယ်နှချက်တော့၅ချက်ပြီးမှတကဥစဉ်သတ်ခွေးုံးမယ်။ယုတ်နဲ့ပတ်သက်ပြီးတော့ဖြစ်ကြောင့်ဘယ်နှခုတော့၅ချက်။ပြီးမှရူပ္ပန္နအဋ္ဌင်္ဂမောယုတ်희ချုပ်ကြောင့်ဆိုတာလေဖြစ်ကြောင့်ကိုသိလို့ရှိရင်ချုပ်ကြောင့်ကိုလည်းသိတယ်။ဒီတရားတွေဖြစ်နေတဲ့ရွယ်ယုတ်ဖြစ်နေအောင်ပဲ။အဲ့ဒီတရား၅မျိုးချုပ်သွားပြီးဟဲ့ဆိုလို့ရှိရင်ယုတ်တွေဟာချုပ်သွားမယ်။ ဒါကြောင့်ဖြစ်ကြောင့်နဲ့ရှုပ်ကြောင့်ကိုဒီတိုင်းပြအကုန်လုံးကြည့်။ဩမပရိသတ်တို့ပဲမာလိုက်ကြည့်။အဝိဇ္ဇာဖြစ်ရင်သင်္ခါရဖြစ်ရင်သင်္ခါရဖြစ်ရင်ဝဉဉာဝဉဉာဖြစ်ရင်ဒါမှ NaN ရဖြစ်ရင်စသည်ဖြင့်ဒီတိုင်းလာတယ်။ပြီးမှအဝိဇ္ဇာရဲ့အာဒဝိရဂဏိရောတာသင်္ခါရဏိရောတာအဝိဇ္ဇာရှုံရင်သင်္ခါရရှုံဝင်သင်္ခါရရှုံဝဉဉာရှုံဝင်စသည်ပရိသတ်တို့ပဲအနှုံလုံးပတိလုံးဒီပရိသတ်တွေအားလုံးသိပြီးပြီ။ဒါကြောင့်ဒီနေရာမှာလည်းဖြစ်ကြောင့်တရားကိုသိရင်ရှုပ်ကြောင့်တရားဟာအလိုလျောက်သိပြီးသားလို့မှတ်ပါ။ဒါကြောင့် ဣတိရူပံဒါကယုတ်ရဲ့သဘောပါဆိုတာပေါပြန်တဲ့သဘောရှိတယ်။ယုံ26ပဲကိုပြောတာ။ဣတိရူပသံမောရယုတ်ဖြစ်ကြောင်းဆိုတာကအဝိဇာတနာကာအာရပြီးမှနေပါတည်တယ်လားငါပါ။အဲ့ဒါဖြစ်နေရုတ်ဖြစ်နေမှာပဲ။ရူပသအထင်ကမောစတာကအဲ့ဒီငါးခုလုံးချက်သွဲရင်ဗါလဲ။ယုတ်ရဲ့ချက်ကြောင်းဒီလောက်တော့သဘောပေါက်ထားပါတဲ့။နောက်တစ်ခါဗါလဲ။ဣတိဝေဒနာဣတိဝေဒနာယသမုတိယောဣတိဗါလဲဝေဒနာယအထင်ကမော တာကဝေဒနာယေသဘောပါသာဝေဒနာမှန်သမျှသည်ဒုက္ခဘိဖြစ်စေဒုက္ခဖြစ်စေအာရကမဒုက္ခဖြစ်စေအာယဉ်ကိုခံစားခြင်းလက္ခဏာရှိတယ်ခံစားတတ်တဲ့လက္ခဏာရှိတယ်ဒုက္ခဝေဒနာသည်အိဋ္ဌာယဉ်ကိုခံစားတယ်ဒုက္ခဝေဒနာသည်အနိဋ္ဌာယဉ်ကိုခံစားတယ်အာရကမဒုက္ခဝေဒနာသည်ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်အိဋ္ဌာမေဇာတံခံစားတယ်အကောင်လုံးဝေဒနာမှန်သမျှသည်အာယဉ်ကိုခံစားတတ်တဲ့လက္ခဏာသဘောပဲ ဒါမှမဟုတ်ဒီနေရာမှာဥပါဒณะခိုင်တာဆိုပဲအာယုံခန်းစားတတ်တဲ့လက္ခဏာထိမှာလောကီစိတ်မှာရှင်နေတဲ့ဝေဒနာကိုပြောတာမဟုတ်ဘူးဗါလဲလောကီစိတ်81ပါးထဲမှာရှိနေတဲ့ဝေဒနာကိုပြောတာအဲ့ဒါကိုဣတိဝေဒနာလို့ခေါ်တယ်။အဲ့ဒီဣတိဝေဒနာသည်ခန်းစားတတ်သောဝေဒိတာလက္ခဏာရှိသောစေတသိက်ဘယ်မှာရှင်နေလဲဆိုရင်လောကီစိတ်81ပါးမှာရှိနေတဲ့ခန်းစားမှုလက္ခဏာရှိသောစေတသိက်လို့မှတ်ပါ ပြီးမှအိဒီဝေဒနာယတမှုကြီးရဝေဒနာဖြစ်ချောင်းဆိုတာကတခြားကိုပြောတာမဟုတ်အဝိဇ္ဇာတဏှာကံအာရမထင်းတာဖတ်တာထိရတယ်ဖတ်တာပြည့်စည်ရဝေဒနာအာရဉာဏ်မှာဘာပြောတော့ပါတော့အဲဖတ်တာဟုတ်လားဟောမကယုတ်ဖြစ်တည်တော့じゃんကပလီကာရအာရကိုထေတာတယ်ကပလီကာရအာရနေရမှာကရူပခန္ဓာအတွက်ပဲတကူရတယ်နော်ဝေဒနာတော့ဋညာတော့သင်္ခါရတော့ကြားတဲ့အခါဘာပြောမှန်းဖတ်တာကိုထိရတယ်ဒီတော့အဝိဇ္ဇာတဏှာကံသုံးချက်ကတော့ ရုပ်ဖြစ်ကြောင်မာလေးပါတယ်ဝေရဏဖြစ်ကြောင်မာလေးပါတဏညာဖြစ်ကြောင်မာတဏ္ဍာရဖြစ်ကြောင်မာဒီပါတယ်အခုဝေရဏဖြစ်ကြောင်ကြတဲ့အခါမှာဝေနာတို့တဏညာတို့ကြတဲ့အခါမှာအာဟာရကိုမထည့်ရတော့ဘူးဘာသူလာတော့ဖတ်တာကိုထည့်ပရိသန်သုံးပါဒေသနာထဲမှာဝေရဏရဲ့ရှင်းနာမှာဘသူပါတော့ဖတ်တာပစ္စယဝေရဏဟုတ်လားဟောကပရိသန်သုံးပါဒေသနာနဲ့ပြောရမယ်စကုံစာပရိဇာရူဝေစာဥပ္ပေသတိစကုံဝိညာဏတဏ္ဍာသင်္ကိတ္တိဖတ်တော့ဖတ်တာပစ္စယ ဝေရဏဝေနာပစ္စည်းတနာဒီတိုင်းလာတာเนาะပရိသသုတ်ပန်းလည်းပြောဒီပရိသတ်ပေါ်ပြီးတော့ញိမ်သွားတယ်ဘာအလုံးသိပြီးတော့ကိုเนาะဒီမှာမာတိပရဏသုတ်တန်เจตนနာနဲ့ဆိုရင်တမဏုံပါဒနာနင်းနေတယ်အမှန်ကပရိသသုတ်ပန်းနဲ့မှဆွေးပြီးပြောလေရင်ပေါ်တော်ံတွေ့သေးတယ်ဒါကြောင့်ရူပကန္တာအတွက်ဆုံးလို့ရှိရင်အဝေဇာတနာကံအာဟာရဝေရဏမညာစတိအတွက်ဆိုလို့ရှိရင်အာဟာရကိုဖြုတ်ပြီးတော့ဘာသွင်းလဲပါတော့ဖသဒီလိုဆိုရင်အဝေဇာရဲ့တနာရဲ့ကံရဲ့ဖသရဲ့ လေခုအဲ့ဒီလေခုဗမန္တကအဝေစာဖြစ်နေမြေတဏဖြစ်နေ간ဖြစ်နေဖသဖြစ်နေသူကာလာပတ်လုံးဝေရနာဆိုတာဆက်တိုက်ဖြစ်နေအောင်မယ်စုစုပေါင်းအဲ့မှာလဲပဲအကြောင်းတရားဒီဝေရနာဤဖြစ်ကြောင်းဒီဘယ်သူလဲဆိုလို့ရှိရင်အဝေစာတဏ간ဖသအဓိကဒါပဲနောက်ပါနေပတိတ္တလက္ခဏာဒီလိုဆင်းရဲ့နောက်တကဝေနာရင်အဋ္ဌင်္ဂမောဝေရနာဤချုပ်ကြောင်ဆိုတာအလေအတူတူပဲအဝေစာဖြစ်နေမြေ တနာဖြစ်နေပြီ၊ကံဖြစ်နေပြီ၊ဖတ်တာဖြစ်နေပြီဆိုဝေဒနာဖြစ်တာပဲ။အဝေစားတာနာ၊ကံဖတ်တာကိုရှင်းရှင်းတို့ပြီးရစေပါလေ။ဝေဒနာလေးရှင်းရှင်းတို့တယ်။ဒါပါပဲ။ဖြစ်ကြောင်တရားသိရင်ချုပ်ကြောင်တရားလည်းအကောင်လုံးသိပြီးသားပဲ။ဒီတော့ဟောကရုပ်နဲ့ရုပ်ဖြစ်ကြောင်၊ရုပ်ချုပ်ကြောင်ဝေဒနာဖြစ်ကြောင်၊ဝေဒနာချုပ်ကြောင်ပါဘာကွာသော။အာရနဲ့ဖတ်တာအစားထိုးလိုက်ရင်ဝေဒနာပဲ။အဲ့တော့သိလို့ရှိရင်ပညာလည်းပဲရသွားပြီနော်။ဒါကြောင့်ဦးဇင်းတို့ဒီမှာအ내ပေးလို့ရှိရင် ဣတိဝေရဏာဣတိဝေရဏာယသမုဒိယောဣတိဝေရဏာယအိုက်တံဂမောအနက်ပြလို့ရှိရဝေရဏာဝေရณะခိုင်တာဆိုတာကဣတိအေတကဤမြအတန့်ရှိရှိသောခံစားမှုသဘောတရားရှိတာဒုက္ခဒုက္ခအတ္တကမတုခာဆိုရဲ၃ဘာသာဝေရဏာဒီလိုသဘောပေါက်ဝေရဏာယဝေရณะခိုင်တိုင်းသမုဒိယဖြစ်ကြောင်ဆိုတာကတော့ဣတိအေတကဤသောသဘောရှိသောအဝိဇ္ဇာယေ တဏ္ဍရယ်ကံရယ်ဖတ်တာပြီးမှ၄ပါးတိတာလက္ခဏာဖြစ်ရှင်လက္ခဏာစုစုပေါင်း၅ပါးပြီးမှဝေရဏယဝေရณะခန္ဓာဣတ္တံကမရှုပ်ချုံဆိုးတဲ့တရားကတော့ဣတိဤမြအတိုင်းရှိသောဝေအဝိဇာတဏ္ဍကံဖတ်တာတို့ဤရှုပ်ချင်းပြည့်ချင်းလက္ခဏာဒီလိုပဲတော့ပေါက်လိုက်ဒီလိုသဘောပေါက်ရင်ဒါဥစဉ်ကျင့်တတ်သွားပြီဒီဝေရဏတော့ပေါက်လို့ရှင်အတိုင်းညာကလည်းအတူတူပဲဝေရဏတညာ ਨੇ ဟုတ်လား ဟုတ်ကဲ့။တဏညာကိုလည်းပဲဥစံတော်ဒီမှာခွဲရမှာအမှန်ကဒီနောက်ပိုင်းမှာအကျေပါလာမှာဖြစ်လို့နော်။ဒီတဏညာကြတဲ့ကဘဏညာ6မျိုးခွဲရမယ်။ရူပတဏညာ၊သတ္တတဏညာ၊ကန္ဓာတဏညာ၊ရတတဏညာ၊ဘောဓဘတဏညာ၊ဓမ္မတဏညာ။ရူပယုံဆိုတဲ့အစင်နဲ့မှတ်သားမှုရူပတဏညာ။အတ္တမဉ္စပတ်သက်ပြီးတော့မှတ်သားမှုသတ္တတဏညာ။အနတ်နဲ့ပတ်သက်ပြီးတော့မှတ်သားမှုကန္ဓာတဏညာ။အယတနဲ့ပတ်သက်ပြီးတော့မှတ်သားမှုရတတဏညာ။ ပြီးမှအတွေ့အထိနဲ့ပတ်သက်မှတ်သားမှုပေါ်တာဗတ္တညာပြီးမှယုတ်နမျိုးစုံသဘောတရားနဲ့ပတ်သက်ပြီးမှတ်သားမှုဓမ္မတညာတညာအလုံးဘယ်နှခုတော့6မျိုးအဲ့ဒီရူပတညာစသည်ဖြင့်ပညာဘယ်နှဘောတော့6မျိုးဒါကြောင့်ဣတိတညာမှာတညာတညာခန္ဓာသတာဣတိဤတော့ဘယ်လိုပြောတော့6မျိုးလက္ခဏာအပြည့်ဆုံးလို့ရှိရင်မှတ်သားခြင်းလက္ခဏာဗာမှတ်သားတော့ရူပအင်ကိုမှတ်သားတဲ့အသင်ကိုမှတ်သားတဲ့အနတ်ကိုမှတ်သားတဲ့စသည်ဖြင့်အဲဒီမှတ်သားခြင်းလက္ခဏာမှန်သမျှသည် ပညာဤလက္ခဏ nah, ာဒ er ja si ါက um, ောအထာရ <inaudible> တိကပညာတိုင <festivals> <g aze nouns>. ်တိုင်ပါလဲပညာဘယ်လိုသုံးမှာတော့ဝေရဏာကဝေဒိတလက္ခဏာပညာပဉ္စန္ဒနာလက္ခဏာမသီချင်းလက္ခဏာသူကဒီလိုသုံးတယ်ကြည့်အဲ့ဒီပညာဤဖြည့်ကြောင်းပညာဤရှုပ်ကြောင်းကြားတဲ့အခါမှာဘာနဲ့သွားကြည့်တော့ဝေရဏာနဲ့သွားကြည့်တယ်ဘာနဲ့သွားကြည့်နော်ဝေရဏာနဲ့သွားကြည့်တယ်ဝေရဏာနဲ့သွားကြည့်တယ်ကြည့်အဲ့တော့ဆက်ပြီးနောက်တစ်ခါသင်္ခါရနဲ့ပတ်သက်ပြီးတော့ သင်္ခါရကအလုံးပရိဒအဥစံသိပြီစေတသိက်52ပါးတိမဝေဒနာ30တိုင်းနဲ့တဏညာ30ရင်ကြံတဲ့သင်္ခါရအတွက်တဲကဘယ်လောက်ရှိတော့50စေတသိက်50သင်္ခါရမှန်သမျှသည်သင်္ခါရလက္ခဏာအလုံးပြုပြင်ခြင်းလက္ခဏာရှိတယ်သင်္ခါရပြုပြင်ခြင်းလက္ခဏာရှိတယ်ကာယသင်္ခါရဝစီသင်္ခါရစိတ်ဓာတ်သင်္ခါရစသည်ပြည့်ဒီတိုင်းခွေလို့ရတယ်ဒီတော့ ပြုတ်ပြင်းချင်းသဘောရှိတာမှန်သမျှကိုသင်္ခါရအဲ့ဒီပြုတ်ပြင်းချင်းသဘောရှိတာသင်္ခါရသဘောတရားတိတယောက်အပြင်ပြောရမယ့်ဆိုလို့ရှိရင်စေတသိက်မှာဖတ်တာ ਨੇ အဲဝေရဏာနဲ့ပညာနှုတ်ကြံ90သောတရားတွေကိုအိန္ဒိယမှာအိဒီသင်္ခါရလို့ဒီလေးမှအဲ့ဒီ90သာဇာရတိုင်းမှာကျန်တာဘယ်သူတွေပါတော့ဖတ်တာတော့နားပါလဲစေရနာအဒီမှာကမနတိကာရစိုက်တဲ့စေတသိက်90ဆိုရင်အပိဓမ္မသဘောတရားဟာယ ဒီမှာတက်ပြီးတဲ့ပုဂ္ဂိုလ်ကအာလုံးသိပြီနော်ဒီတော့အဓိကတော့မှတ်သားခြင်းပညာခံစားမှုဝေဒနာမှတပါးစေတသိက်50ကိုဒီများဘာလဲဣတိသင်္ခါရလေမှာနိုင်ငံရမှန်သမျှစီဘာလဲခန္ဓာလေပြုပြင်ခြင်းလေခဏရှိတယ်။အဲ့ဒီသင်္ခါရဤဖြစ်ကြောင်အလဲပဲဝေဒနာနဲ့တူတယ်ပညာနဲ့တူတယ်စေတသိက်50အဲစေတသိက်ဖတ်အဲပညာရဲ့ဝေဒနာရဲ့သင်္ခါရ၃ပါးလုံးတီး ယုတ်တိကဘာနဲ့꿰သွားတော့အာဟာရတစ်ခုကိုနေရာမှာပါလာတော့ဖတ်တာပဲလိုက်တာဒါဆိုပြီးသွားပြီကျတော့အဓိကမှတ်သားဖို့ကဖတ်တ္တပစ္စယဝေဒနာဖတ်တ္တပစ္စယပညာအထမပစ္စယသင်္ခါရာလို့ဒီတိုင်းသုံးလိုက်ရအကောင်းဆုံးပဲเนาะမြတ်တဲ့ဒီမှာမာသီပရဏဆိုဖတ်တ္တပစ္စယဝေဒနာဖတ်တ္တပစ္စယပညာဖတ်တ္တပစ္စယသင်္ခါရာဒီလိုယူလိုက်ဒီလိုဆိုရင်ဝေဒနာဖြစ်ကြုံတော့ကအဝိဇ္ဇာ တဏ္ဏကံဖဒတို့သူပဲပညာသင်္ခါရတွေဖြစ်ကြောင်းလာပြအဝိစာတဏ္ဏကံဖဒဤမှနောက်ဆုံး၄ပါးတိတ္တရလက္ခဏာဖြစ်ရှင်းအဲ့ဒီအဝိစာဖြစ်နေပြီတဏ္ဏဖြစ်နေပြီကံဖြစ်နေပြီဖဒဖြစ်နေတယ်ညီမကာလာပတ်လုံးဝေဒနာဆိုတဲ့ခံစားမှုကလည်းဖြစ်နေမယ်ပညာဆိုတဲ့မှတ်သားမှုလည်းဖြစ်နေမယ်သင်္ခါရဆိုတဲ့ပြုပြင်မှုလည်းဖြစ်နေမယ်အဲ့ဒီတရားတွေရှုပ်သွားသည်နဲ့တကြိုင်နဲ့ဝေဒနာဆိုတာလည်းမရှိတော့ဘူးတဏ္ညာဆိုတာလည်းမရှိတော့ဘူးသင်္ခါရဆိုပြုစုမှုလည်းမရှိတော့ဘူး တ ारे အလုံးကိုဘုရားရှင်ကသင်ကြုံပြီးတော့ဣတိသင်္ခါရဣတိသင်္ခါရနာသမှုတေယဣတိသင်္ခါရနာအတင့်ကမောဒီလောက်တော့သဘောပေါက်ပြီလားဝိညာဉ်မာနဲ့တို့ကြည့်ပဲဒီလောက်ဆိုရပြီဝိညာဉ်ဆိုဟာကပဲစိုက်၈၉ဘာလုံးကိုယူလို့ရပါမလားမရဘူးတဏဋိတိတ်တူအာယုံဖြစ်သောဝိညာဉ်နဲ့ခန္ဓာဖြစ်သည့်အတွဲကြောင့်ဒီနေရာမှာဣတိဝိညာဏာရယူလို့ရှိရင်ဘာກະသာရမှာတော့လောကီ80တိပါး လောကီစိတ်ဝိဖြေဖြစ်စဉ်လောကုထာဝိဖြေဖြစ်စဉ်အဘိဓမ္မာသဘောတရားများအာရမဏဝိဇ္ဇာနာလက္ခဏာစိုက်တ္တပါကိုသိတော့အာယဉ်ကိုသိတတ်တဲ့လက္ခဏာရှိတယ်ဟုတ်လားအာယဉ်ကိုသိတဲ့ဆရူပယဉ်ကိုသိတာသတ္တယဉ်ကိုသိတာစသည်ဖြင့်အလုံးမြင်သိကြာသိနံသိစာသိချိသိကြံသိအတိအချပါစကုံညာဝဒါဝညာကာဏဝညာဇီဝဝညာကာယဝညာမနုံညာဒါမှမဟုတ်လားအဲ့ဒီအတိအချမျိုး ဆိုတော့အာရင်ကိုသိချင်းသဘောလက္ခဏာရှိတယ်အာရမဏဝိသနာလက္ခဏာရှိသောစိတ်သည်ဒီနေရာမှာဥပါရိအာရင်ဖြစ်သောစိတ်ဖြစ်သည့်အတွက်ကြောင့်လောကုတ္တရာကုမရောမရတော့ဘူး။ဘာကသာယူရမှာတော့လောကီစိတ်81တပါး။ဒါကြောင့်ဣတိဝိညာဏအယလောကီစိတ်81တပါးကိုပဲယူ။ဤမှာကဝိညာဏသာသမုဒိယဝိညာဉ်ဖြစ်ကြောင်းဆိုတာလည်းပဲဒီကြတော့ဗားလိုက်။အဝိဇ္ဇာရဲ့တဏှာရဲ့ကံရဲ့ ပါယွရမှာလည်းကြားတယ်။ယုတ်ကျွာတယ်မယ်။ဟုတ်လား။ယုတ်ယွာမယ်။ဒီနေရာမှာကြားတဲ့အခါမှာစက်ကဉ္ဏတစ်ခုဖြစ်ဖို့အတွက်ယုတ်ဒီလေးပဲဒီမှာအကြောင်းဖြည်လာတယ်။ပါကြောင်းစက်ခုံစာပရိစ္ဆာရူပေစဥပ္ပေသီစက်ကဉ္ဏနာမိမိရမျက်စိဆိုတဲ့စက်ကုပလာတာနဲ့အဆင့်ဆိုတဲ့ရူပယောယုတ်ကဘောင်းဆောင်มาပါလေ။မြန်သိသိဘွားကနေဖြစ်လာတယ်။တော့ပါနော်။ပြန်มาပါလေ။နာဆိုတဲ့သောတာပတာရုပ်ကြီးတိုင်းနဲ့အပံဆိုတဲ့တဒံရေဘောင်းဆောင်มาပါလေ။ ကြတိစိတ်တော်တော်ညာဆိုင်ဖြစ်လာတယ်။နှကောင်းဆိုတဲ့ကာဏပဒါရယုတ်ကြည်တိုင်းနဲ့တော့ပါပဲ။အနတ်ဆိုတဲ့အာယုံတို့ပေါင်းစုံလာတဲ့အခါကြမ်းပါလေ။ဏန်တိစိတ်ဖြစ်ပေါ်လာတယ်နော်။ဒါလောက်ကတော့အလုံး द्वार 6ပါးနဲ့ပတ်သက်ပြီးတော့သူဟာသူ့အကုလုံစဉ်းစားပြီးတယ်ယူလို့ရတယ်နော်။အဲဒီလိုဆိုရင်ဥစဉ်တို့အဝိဇ္ဇာတဏ္ဏဝညာဖြစ်ကြောင်းတဲ့ကံအဲ့ဒီနာမပါလာမှာရုပ်ဒါပါသေးလိုက်နော်။အဝိဇ္ဇာရဲ့တဏ္ဏရဲ့ကံရဲ့ရုပ်ရဲ့ အဲ့ဒီဝိဇာတနာကံယုတ်ယုတ်ဆိုတဲ့နေရာမှာလည်းပဲအဓိကတော့ဒီသကုပောတာကာဏဇင်ဝါကာယဒီဘက်ကဘာလဲရူပပတ္တကန္ဒရသပရပဟုတ်လားအဲ့ဒီ ద్వ าราယုတ် ਨੇ အာယုံရောက်ပေါက်ဆုံးလာတဲ့အခါမှာမြင်သိစိတ်ကြားသိစိတ်နော်နံသိစိတ်စသည်ဖြစ်ပေါ်လာတယ်အဲ့ဒီယုတ်တရားတွေဟာသူလည်းဘာလဲဒီတရားတွေဖြစ်ချင်းအကြောင်းဖြစ်နေတယ်ဒါကြောင့်အဲ့နဲ့ပြည့်တဲ့အခါမှာဝိညာဏဝိညာနဲ့ခန္ဓာဆိုတာကတော့ ဣတိဧတကံဤသို့အာရုံကိုသိခြင်းလက္ခဏာရှိသောလောကီစိတ်၈၀တပါးရှိတယ်ဒီလောက်သိကြပြီ။ဝိညာဏသာဝိညာနေခန့်တဤသမှုတရားဖြစ်ကြောင်းတရားကားလို့ဣတိဧတကောဤမြတ်တရှိသောအဝိဇ္ဇာရဲ့တဏှာရဲ့ကံရုပ်ရဲ့ဒိပါရီတာလက္ခဏာဖြစ်ကြောင်းဒီလောက်တော့တော့ပေါက်ထား။နောက်ပြီးမှပြန်ရှင်းလာမယ်။ပြိမာတကဝိညာဏသာဝိညာနေခန့်တဤအတ္တကမောင်းရှုပ်ကြောင်းတရားကားတယ်ပဲဣတိဧတကောအဤအဝိဇ္ဇာတဏှာကံ ยุทธยาတို့ရဲ့ချုပ်ပြခြင်းလက္ခဏာစုစုပေါင်း5ပါးဒီတော့အာဏုစုစုပေါင်းရုပ်ရဲ့ဝေဒနာရဲ့သင်ညာရဲ့သင်္ခါရရဲ့ဝိညာဉ်ရဲ့စုစုပေါင်းဘယ်လောက်နော်5ခုကြဲအဲ့ဒီထဲမှာဒီကဥဒ္ဒေဒီမေတို့ကာထာတွေရှိသေးတယ်နော်အဝိဇ္ဇာဒနုပါရနာကာမ हेदु စတော့ပြီးတော့အေတဂသရူပกายသာအာရောပစ္စယောဘဝေอืมဒါတွေကြရောနေကြည်သွားတော့မထင်ねရူပကံနေဖြစ်ကြောင်းတရားက အဝိဇ္ဇ <pegar public labor ations> ာရ <innen> <ination iden> <ifier> ဲ့တဏှာရဲ့ကံရဲ့အာဟာရရဲ့ဒီလေးပါပြီးမှမိမိဖြည့်ချင်းလက္ခဏာရုပ်နာလက္ခဏာငါးပါချုပ်တဲ့နေရာမှာလဲအဝိဇ္ဇာချုပ်ခြင်းတဏှာချုပ်ခြင်းကံချုပ်ခြင်းအာရချုပ်ခြင်းစသည်ဖြင့်လေးပါပြီးမှမိမိဆိုင်ရုပ်နာလက္ခဏာကြီးပြည့်ခြင်းသိဗ္ဗရိတလက္ခဏာငါးပါဝေဒနာပညာပင်္ခာရဖြည့်ကြောင်းပါလေအဝိဇ္ဇာရဲ့တဏှာရဲ့ကံရဲ့ဖတ်တဲ့ရနပါ၄ပါပြီးမှသူရောရဲ့ဖြည့်ချင်းလက္ခဏာဖြည့်ချင်းလက္ခဏာဆိုတာကပါလေ ဝေရနာဝိဓိတလက္ခဏစာတိဖြစ်တညာပင်သာနာလက္ခဏစာတိဖြစ်သွားဝိညာဉ်နဲ့ခန္ဓာဖြစ်ကြုံတရားမှာလဲအဝိဇာတနာကံနံရုပ်ပုံဒီတည်းမှာအကုန်သွားစုစုပေါင်း10ပါမိမိဖြစ်ခြင်းလက္ခဏာပါပေါင်းရပါလေ5ပါနေနေလောက်မြင်လားပါးပါးညမှာလည်းမပါနော်ဒီကဘာလဲမြန်မာပြန်ကားလေဖုံပြားထားခုဖုံပြားတဲ့ခါကြာတာကြာတော့ဦးဇင်းတို့ကဝိသောတိမြဲတည်းအကုန်ခေါ်ပြီးခေါ်ပြီးမှဒီခန္ဓာပိုက်ပါအခြေရှင်းမှာရပါ ကိုယ်လုံးလေးအပြည့်အောင်သွားပါပြီးအောင်သွားလို့တော့မရနိုင်တော့ဘူးเนาะပြီးအောင်သွားတာက all အကောင်လုံးကိုစုံဖို့ဆိုတာမဖြစ်နိုင်ဘူးပြောတာပါဠိတော်သဘောတော်လောက်ကိုပဲဦးစဉ်ရှင်းသွားလိုက်မယ်เนาะနောက်အခါခွင့်ကျုံရင်တော့ဒီတိုင်းလုပ်ပေးပါမယ်ဒီတဲ့တက်ချင်လို့ရှိရင်တော့ဓမ္မဆရာတက်လို့လာခဲ့နောက်နေ့ကပဲစပြီးတော့ဦးစဉ်အကောင်လုံးသင်တာအသေးစိတ်ပို့ပြမယ်တနေ့မှာ3လစီလောက်သင်မယ်အဲ့ဒါကြမာသီပြဏနာလှူဒါန်းလေပေါ်ချမယ်ဝိတော်ရိမရံလေပါလာမယ်အပိဓမ္မလေတခုမှမကြဘူးဆိုင်းရဆိုင်းရအကောင်လုံး လူသားအရင်နဲ့ဆိုင်တဲ့ဓမ္မတွေကိုအကုန်လုံးပေါ်ချမှာเนาะအဲ့ဒီအတွက်အတိုင်းအတာတစ်ခုနဲ့ဥစဉ်စ조사နေတယ်조사နေတော့ဒီပြိတ္တာတွေလည်းကိုယ့်နိုင်ငံကတွတ်တက်လာရင်တော့ဒီနိုင်ငံမှာလည်းနေရမှာမဟုတ်ပါဘူးအခုအခက်အခဲပေါင်းများစွာကြုံှွှားပြီးမှဒီဓမ္မသင်တန်းကြီးတစ်ခုလုပ်နေရတယ်အမှန်တရား조사ရရတယ်အဲဟိုမှာကြားတဲ့အခါအကောင်လုံးကကိုယ့်နိုင်ငံကတွတ်တက်လာမြဲစံပြမြင်ဆိုရင်တော့ဒီဓမ္မကဥစဉ်လိုကြည်ကြည်ပြန်ပြန်လှုပ်လို့ရမယ်เนาะအခုဒီမှာလှုပ်တဲ့ပုံစံအတိုင်း တဏျာကပ ja e e no ို့ချတာကိုတခြားနေရာကလည်းနားထောင်လို့ရတဲ့ပုံစံမျိုးညာကောင်မဥစဉ်တော့နေတဲ့နေရာမှာအဲ့လိုဖြစ်လိုက်ရင်တော့စာချဖုံးကြီးလည်းတိုက်မြားမြားမလို့တော့ဘူးထဲနေဥစဉ်ကအသက်မကြည့်သေးဘူးဆိုပြောတာပါနော်။ကြီးပြီးမှအားမမလုပ်နိုင်ပြီးမှအဲ့ဒီဟာတွေယောက်လာလို့ကတော့ဘာမှမထူတော့ဘူးဟုတ်လား။အသက်၈၀90ကျမ်းမှာခေါက်နှစ်ထိုက်တဲ့နေရာလိုဘာမှမထူတော့ဘူးကျတယ်အဲ့လိုပုံလမ်းဖြင်းမှာအခုကအလောက်လုပ်နိုင်သေးတယ်။အနည်းဆုံး15နဲ့အနည်း20လောက်တော့အသက်ရှိရင်တော့စာချနိုင်လို့စိတ်ကူးသေးတယ်နော်။ဒီပြိတ္တာလေးလာအာခေတာ ခရယာပါနေနဲ့ကြုံကြိုက်မှာသိခွင့်ရတော့ပညာပါရမီတက်ခန့်ကမရရအောင်ကြိုးစားဖို့ပြည့်ညာကလည်းတိတ်တုံခေပါတယ်အဲဒီတော့အကောင်လုံးဒီမှာခန္ဓာပိုင်းကိုအစဉ်ခတ်ခြင်းခြင်းမိတော့သွားလိုက်တယ်ပဲဟိုဘက်ကဘာနဲ့တွေ့မှာတော့အာရဏာနဲ့တွေ့ချင်းလို့နော်အာရဏာဘက်ကနင်းနေလို့ဖြတ်ပြီးကြိုးသွားလိုက်ကြုံမယ် တွေ့ပြီလားဆာမေနာ24ကိုယင်ကြည့်နော်ဆာမေနာ20တိုင်းမှာပါဠိဖတ်လိုက်ပါအားလုံးပုဏ္ဏစာပရံဘိုက်ခဝေဘိုက်ခုဓမ္မေတုဓမ္မာနုပ္ပတိဝိဟာရတိ တ비တပိုက်စီရဲ့ကြည့်နော်ပြန်စားပြန်ပိတ်ကို၏ပိတ်ခုပိတ်ကိုရန်တော့ပြန်စားပြန်နောက်တစ်မျိုးတော့ပိတ်ခုရန်သည်သတ္တအစ္စတိကယရနေသူ၆ပါးတော့အတွင်းပါအာရဏသဘောတရားတော့နိုင်ဓမ္မာနုပတိသဘောတရားတော့ကိုကြီးကြီးရှုတယ်ရှိသည်ပြဝရတိနေအဲ့ဒီအတွင်းအပြင်အာရဏ၆ပါးစီ၆ပါးစီအစ္စတိကနဲ့ပတ်သက်ပြီးတော့၆ပါးဘာဤရေသူက၆ပါး အဲ့တော့စာသင်မှာကြည် dàn နဲ့စာလို့ရှိရင်ကိုယ်ရဲ့မိမိရဲ့ခန္ဓာနဲ့တွေ့ကြည့်လိုက်ကိုယ်တန်တမ်းမှာ द्वार ၆မျိုးရှိတယ်။မြေစည်းနာနာချကိုယ်ဆိုင်ဒီအရုပ်ဒီဖုတ်လိုက်တယ်။ပါဠိလိုဆိုရင်စကုတောတာကာနာဇင်ဝါကာယမနဒါကမိမိရဲ့ခန္ဓာအတွင်းနဲ့ပတ်သူ့ကိုအဇတိကအာယရဏ၆ပါးလိုခေါ်တယ် ဟုတ်လားမျက်စိသည်အာရဏဒဘာနားသည်အာရဏဒဘာနှာခေါင်းသည်အာရဏဒဘာရှားသည်အာရဏဒဘာကိုသည်အာရဏဒဘာဆိုက်သည်အာရဏဒဘာအဲ့ဒီမျက်စိနာနာအတရားကိုစိတ်စပ်ပါတယ်အာရဏဒွါရရုပ်လို့နေပြီတိုင်းခေါ်ပါတယ်ပြီမှာတခါအပြင်းကြရတဲ့အခါမှာအစအသံအနာအယတာအတွေ့အထိဓမ္မသဘောပါပဲဟုတ်လားဓမ္မသဘောယုံနိုင်မျိုးစုံမျက်စိမှာထင်လာတဲ့ အဆင်နာမသင်လာတာကအသံ၎င်းမှာသင်လာတာကအနရှားမှာသင်လာတာကအယတာအန္တကုမှာသင်လာတာကအတွေ့အထိစိုက်မှာသင်လာတာကအကြာเนาะအကြာစီဒီတော့မျက်စိနဲ့အဆင်နဲ့တွေ့လိုက်ဟုတ်လားမျက်စိနဲ့အဆင်နဲ့မိမိရဲ့မျက်စိကိုလည်းနဲ့ပတ်သက်ပြီးတော့မျက်စိနဲ့ပတ်သက်ပြီးတော့လည်းသိရမယ်အဆင်ရူပါရုံလည်းသိရမယ် နာနဲ continue ့ပတ်သက်ပြီးတော့သိရမယ်နားမှသင်လာတော့အပန်းကိုလည်းသိရမယ်နှာခေါင်းနဲ့ပတ်သက်ပြီးတော့သိရမယ်နှာခေါင်းမှသင်လာတော့အနံ့ကိုလည်းသိရမယ်เนาะဒီထဲမှာဘုရားရှင်ကအာယနာပတ်ပါဌိမှာအကုန်လုံးဒီတိုင်းဟောထားတယ်ဒီတော့ဥစ္စာတို့သိထားဖို့ကအာယရဏ12ပါးကိုသိဖို့လို့တည်းမျက်စိကဆက်ခာယရဏနားကသောတာယရဏနှာခေါင်းကဃာနာယရဏရှားကစိံဝါယရဏကိုယ်ကကာယနာစိတ်ကမနာယရဏအတွင်အာနဘယ်နှပါးနော်6ပါး အပြင်အာယနာအစင်ကိုဥပါယရဏအပံကပတ္တယရဏအနံကကန္တာယရဏအယတာကရတယရဏအတွေ့အထိကဝရပါယရဏအကြံတာကဗာလဲဒမယရဏယုံနိုင်မျိုးစုံနော်ဒမယုံကြတဲ့အခါမှာပတ္တာရုံ၅ဘက်ကလွယ်လို့ချင်းကြံတဲ့အခါဒမနာမှာအကုန်လုံးသိလို့ရတယ်နော်အဲ့တော့အာယရဏ7ပါးကိုဒီလောက်ទីထားရဲဆိုတော့ဒီမှာလည်းဥစဉ်ထည့်ပြီးရေးထားပါတယ်ဟုတ်လား အာယရဏဆိုတဲ့သကလုံးကိုတိဋ္ဌာဘုရားကအာယရဏဆိုတာဖြစ်ချောင်းအကြောင်းတရားလို့ခေါ်တယ်။စိတ်စေတပိုက်တို့ဤဖြစ်ချောင်းတရားများကိုဗာတိမာအာယရဏလို့ခေါ်တယ်။အာယရနာစလားအကြောင်း။ဘာရဲ့အကြောင်းလဲစိတ်ဆိုတာလည်းဒီအာယရဏအကြောင်းဖြစ်တယ်။စေတစိတ်စရာလည်းအာယရဏအကြောင်းဖြစ်တယ်။ယုံ난တရားတို့ဖြစ်ပေါ်လာခြင်းသည်ဒီအာယရဏဆင်တပါးကြောင့်ဖြစ်ပေါ်လာရတယ်။ဒီအာယရဏဆင်တပါးမရှိဘူးဆင်းပါလားယုံ난ဆိုတာဖြစ်เสียအကြောင်းမရှိတော့ဘူး။ ဥပမာဆိုကြပါစို့မျက်စိမှာအဆိုင်ရူပယုံတိုက်ခိုက်လာတဲ့အခါမှာမြင်သိစိတ်ဖြစ်ပေါ်လာတယ်ဟဟင်နော်မျက်စိနဲ့အဆိုင်ရူပယုံပေါင်းစုံမိတဲ့အခါမှာမြင်သိစိတ်ဖြစ်ပေါ်မြင်သိစိတ်ဆိုရင်မြင်သိစိတ်တစ်ခုတည်းမဟုတ်ဘူးစိတ်မှန်တဲ့မြတ်ဘာစေတနာသာနာစေတဲ့ခုနှစ်ခုကားတော့အများ ན་ ပါလာတယ်ဖသဝေဒနာပညာစေနာဧကကရာဇီဝိနီယမနတိကာရနော်စိတ်တိုက်တွေကဘယ်နှလုံးအများ ན་ ပါနော်ခုနှလုံးကအများ ན་ ပါတယ် yesy ne asan rupayon paung son lai de kha ma myan thit sait bwa khane po la de aei di myan thit sait bwa khane po la de achein ma say dai ban lon ba na khwan lon ba de no ban lon ba de pi ma na ne apa paung son la de kha kala ma cha thit sait sa bwa khane phit po la de cha thit sait ta khu de ma bu pa pa say da tha na say khu khu ba de dilo ti ya me nakan ne anan twet son la de kha kala ma nan thit sait phit po la de nan thit sait ko kana wunyan sait lo kho de အဲ့ဒီကာနအောင်ဉာဏ်စိတ်တစ်ခုတည်းမဟုတ်ဘူး။သူနဲ့ချိန်ပေါ်ချိန်ပဲ၁၀တစ်ခုလုံးပါတယ်နော်။ฌာမနဲ့ဆိုတဲ့ဈင်ဝါွားရမှာအရမှလာပြီးတော့တွေ့ထိပ်လာတဲ့အခါမှာပါလား။ဈင်ဝါဝဉာဏ်စိတ်ဆိုတဲ့ပါလား။စာသီစိတ်ဖြစ်ပေါ်လာတယ်။စာသီစိတ်တစ်ခုတည်းမဟုတ်ဘူး။ချိန်ပဲ၁၀တစ်ခုလုံးပါတယ်နော်။နောက်တကခန္ဓာကိုနော်ခန္ဓာကိုစတာဒီအပေါ်ကစပြီးတော့အောက်ချေဖွားတဲ့အောင်ကာယပဒါရပြန်နှိုင်းတဲ့နေရာအဲ့ဒီခန္ဓာကိုမှအတွေ့အထိတယ်နော်။ တွေ့ထိလာတဲ့အခါကာလမှာပါပြီနော်ထိတိစိတ်ဖြစ်ပေါ်တယ်ထိတိစိတ်ဟာလည်းကိုပါလိလို့ကာယဝဉာစိတ်လို့ခေါ်တယ်ကာယဝဉာစိတ်စတဲ့အခုဒီမှာဘုသဗ္ဗဆေတသနာစိတ်9ပါးပါလာတယ်ဒါလမြင်ရမယ်ပြီးမှတကမနဆိုလို့ဆိုတဲ့စိုက်ထင်းမှာကြံတိစိတ်ဖြစ်ပေါ်လာတယ်နော်အဲ့ဒီမနဆိုတဲ့ကြံတိစိတ်ဖြစ်ပေါ်လာတဲ့အခါမှာလေးပါလဲဟိုဟာစေတသိက်တွေကအခုလုံးပါလာတယ်အဲ့ဒါဒီအလုံးကိုဒီနေရာမှာအာယာဏအာယာဏစတာအကြောင်း ပါအကြောင်းနဲ့ဆိုတော့ရှိရင်စိတ်စေတိုက်တို့ရေဖြစ်ပူလာဖို့အတွက်အကြောင်းတရားဖြစ်သည်ဒီတိုင်းပြောတာမြင်သိစိတ်တခုဖြစ်ပူဖို့အတွက်ပဋ္ဌာန်းပူชาတုံးဥစဉ်ပြောခဲ့ပြီစက်ခုပတာရသက်ယုတ်ကြီးဓာတ်မျက်စိနာဆိုအဲအဆိုင်ဆိုတဲ့ရူပါယုဒီနှစ်ခုပေါင်းစုံခြင်းသည်ဒါစက်ခုညာစိတ်ဖြစ်ပူဖို့အကြောင်းဒါဗ่မဲ့တကယ်တော့ဒီလောက်နေမပြီးသေးဘူးအလန့်ရောင်မရှိပြင်းねမြင်ရပါမလားမမြင်ရဘူးเนาะနှလုံးသွဲမှုမရှိကမြင်ပါမလား မမြင်ရဘူးဒါကြောင့်မျက်စိရဲ့ဆိုတဲ့စကုပ္ပဓာရယုတ်ကြည့်တာအစင်ဆိုတဲ့ရူပယောအလတ်ယောဆိုတဲ့အာလောကနှလုံးသွင်းချက်ဆိုတဲ့မဏ္ဍီဃာရဒီလေးချက်အကြောင်းပေါင်းစုံမှတာပြင်းပါလေမြင်သိစိတ်ဆိုတာအဲ့လိုဖြစ်ပေါ်လာတယ်အဲ့ဒီဟာကိုပဋ္ဌာန်းရေးမှာကြားတယ်ကစက်ခာယနာစကုဝဉာဏဓာတုယတံတန်မြူဒ္ဃာနည်းသာဒာမနာမပါဘူးလား ဆိုင်ခရရဏမျက်စီဆိုတဲ့စကုပလာရာယုတ်ဒီဆိုင်ခွန်ရဏဓာတုရာစာမြင်သိစေဆက်ကွန်ရဏဓာအလကောင်တာမန်ပြုတ်တကနေစာဒါမန်အဲ့ဒီမြင်သိစေနဲ့အတူဖြစ်ပေါ်လာတော့ပတ်မှာစိတ်တာဒါနဆယ်9ပါးတို့အလကောင်နေတရာပြည့်စည်နာပူရဇာရာပြည့်စည်နာအတ္တီပြည့်စည်နာနတ်ပါလေအာဝိကရာပြည့်စည်နာနော်ပထမနူကပို့ချခဲ့ပါပြီနော်အတူတကဘယ်လိုပြန်ပြီးတော့ဖြစ်ပေါ်လာတဲ့အဲ့တော့ဟာ6ညတန်းသွားရမယ်နော်7နင်းလောက်ရသေးတယ်ကိုကြီးနော်ရသေးတယ် အဲ့ဒီဟာဒီဟာဒီဟာလောက်ပြီးသွားရင်ကျန်တဲ့ဟာအလုံးပြီးပြီးနေလောက်ပဲပြောရမှာမပီလဲပီရတော့မှာတော့မအရှင်ကခွင့်မမှမပြူတာအဲ့တော့စိတ်ခုပတာဒါနဲ့အစက်ရူပါယုံပေါ့ဆုံလိုက်တဲ့အခါကာလမှာမြင်သိစိတ်ဖြစ်သလို့သောဒ္ဓပတာရဆွေုတ်ကြီးတ ाने အပံပတ္တံတော့ပေါ့ဆုံတဲ့အခါကြာသိစိတ်ဖြစ်ပေါ်လာတဲ့စသည်ဖြင့်အဲ့လိုသိပါတဲ့အဲ့လိုသိတော့ဒီနေရာမှာအာယတနဆင့်တပါကတော့အလုံးခွေပြီးသိပြီနော်အဲ့တော့သိတော့ဦးဇင်းတို့ဒီမှာ သိရပါကပါဠိတော်ကိုနည်းနည်းတကြောင်တော့လှန့်ဖາຍမှာဒီမှာပန်ရောဆိုင်ကြောင်ပါလာလို့နော်အောက်မှာဣတာဘိခွေတွေ့လား gain အလုံးဖတ်ကြည့်ပါဣတာဘိခွေဘိခုသေကုံစပသနာတိရူပေစပသနာတိ ကိုနေနေတော့အရင်ပြူလိုက်ဒီမှာပါဠိတပိတ်ကိုဣဒဘေကွေပိတ်ခုစက်ခုံစာပဇာနာတိစက်ခုဆိုတာတရားပဲမျက်စိဆိုဘဲမဲတကယ်ကြတဲ့အခါမှာမိမိတို့ရဲ့အခုအပြင်ကမြင်နေရတဲ့အပိုင်ကပပံဘာရာစက်ခုလို့ခေါ်တယ်ပတာရစက်ခုမဟုတ်သေးဘူးပတာရစက်ခုနဲ့ဘာလဲပပံဘာရာစက်ခု နပိုင်းကတော့ဥစဉ်ရဲ့ပြိတိုက်တွေဒီမှာကြွေးချပြီးတော့တည်မှာရမယ်မျက်စီကပမှန်ဘာရာဆိုင်ခုဆိုတာကဒီမြဲကွင်ယိုဖြင့်ပိုင်းချထားတဲ့အပတုအပဆိုင်ကိုဘာလို့ခေါ်တော့ပပန်ဘာရာဆိုင်ခုအဲ့ဒီပပန်ဘာရာဆိုင်ခုဆိုတဲ့ဒီမျက်လုံးကြီးသေးမှာဝါခေါန်ဆိုင်ကေတို့စီပေါက်ကေတို့မျက်လွှာခွန်းတက်ကိုပြတ်နှတ်ပြီးတော့တည်နေတယ်ဗာလဲပသာရယုတ်ကြည့်ကြကလေးရှိတယ်အဲ့ဒါကိုကြာမှပြညာမှာပါလဲ ဆိုင်ခုလိုအဓိကဒီလိုမြင်ရမယ်နော်နှစ်ပိုင်းခွဲတာပါပသာတာဆိုင်ခုရဲ့ပသံပါရာဆိုင်ခုနာမာလေထို့တူပဲပဂတိဥဇန်တော်ကြီးကမြင်နေတဲ့တစ်ခုလုံးကပါလဲပပံပါရာနာလိုခေါ်တယ်ပမ္မသောဒပသာတာမဟုတ်သေးဘူးတကယ်သောဒပသာတာကအဲ့ဒီနှစ်ပေါက်အတွင်းမှာလက်စောက်ကွန်းတာဏာရှိနေတဲ့ပါလဲဤမြန်သောအဆန်ရှိနေတဲ့အမွေးကလေးကိုမှုပြီးတော့ဖြစ်ပေါ်နေတဲ့ပသာတာရောက်ကြည့်တတ်ရှိတယ်အဲ့ဒီပသာတာရောက်ကြည့်တတ်ကောဘုမမဒီရန်ပါလဲသောဒပသာတာလို့သူကဒီနေ့ခေါ် ကာနာနဲ့ပတ်တဲ့ရင်လေးပဲထိုးထုတ်ပဲပြင်ကမြင်နေကြတယ်ဒီနှာခေါင်းကြီးတစ်ခုလုံးကပါလေပမှန်ဘာရာကာနာလို့ခေါ်တယ်အဲ့ဒီနှာခေါင်းအတွေ့မှာရှိနေတဲ့စိုက်ခွာသဏ္ဍာန်ရှိနေတဲ့အယံ့မှာပါတင်နေတော့ကာနာပတာရာရုပ်ကြည်တဲ့စတ္တီနေတယ်နော်သဘောတရားဒီလောက်တော့သိကြမယ်ပြီးမှရှားနဲ့ပတ်တဲ့ပြီးတော့ထိုးထုတ်ပဲပမှန်ဘာရာဇင်းခွာရှားကြီးတစ်ခုလုံးကျင်းပါပါလေကြာရွက်ပြားမြလာတော့အယံ့မှာဒီဇင်းခွာဆိုတဲ့ပါလေရုပ်ကြည်တဲ့ကလေးရှိတယ်အဲ့ဒါတစ်ခု ပြီးမှကာယပတာရာကြားတဲ့အခါမှာဒီခန္ဓာကိုတစ်ခုလုံးမှအကုန်လုံးပြတ်နိုင်နေတယ်เนาะ၆တွေ့နေတဲ့ဆိုင်းမဲတို့ခြေသေးလေးတွေမှကာယပတာရာမရှိဘူးအဲ့ကလေးနဲ့ထောက်လိုက်ဒုတ်ကလေးနဲ့ထောက်လိုက်ထောက်မှသိတဲ့နေရာမှန်သမျှမှပါလဲကာယပတာရာရုပ်ကြည်ဓာကလေးရှိရမလို့သိရမယ်ပြီးမှမနနဲ့ပတ်သက်ပြီးတော့နှလုံးသားဝတ္ထုနှလုံးအိမ်အသွင်ထင်ပါဘာလဲမနာယရဏရှိတယ်လို့အကျဉ်းပြန်ဒီလိုမှားလဲအဲ့ဒါကိုအဇတိကယရဏ၆ပါးလို့အကျဉ်းပြန်ဒီတိုင်းမှအဲ့ဒီအဇတိကနာ၆ပါးမှာသင်လာတဲ့ အာယုန်တွေအလုံးကိုဒီမှာဗာဣရာယရဏဉ္စုပ်ပြီးမှအဲ့ဒီအာယုန်တွေကိုဆွေးပြီးမှဖြစ်ပေါ်လာတဲ့ပန်ယောဇဉ်ဆိုတာရှိတယ်ပန်ယောဇဉ်အလုံးအဘိဓမ္မာနေရပြင်ပရှိတော့ပန်ယောဇဉ်7ပါးရှိတယ်เนาะပန်ယောဇဉ်7ပါးကိုဒီမှာနေနေလောက်တော့နောက်မှပြောမယ်ပါဠိကိုအရင်သွားပြီးကြည့်လိုက်မယ်ဣဒေဣတ္တဘိတ်ကွယ်ဘိတ်ကူစေကုံစာဇာနာတိဥစင်နဲ့ပြန်ပေးပါမယ်ဘိတ်ကွယ်ရန်တော့ဣတာဣသသနာတော်နဲ့ဘိတ်ကူရန်သည် စိတ်ကုံစာမျက်စိကိုလည်းပဇာနာတိတိပါ။ရူပေစအဆိုင်ကိုလည်းပဲပဇာနာတိတိပါ။မျက်စိဆိုတဲ့စကုပတာရာယုတ်မှာထင်လာတဲ့အဆိုင်ကိုလည်းပဲတိပါ။အာယတနာပင်ပါတော့တွဲပြရတယ်နော်။အတွင်းအာယတနာဆက်ခာယတနာအပြင်အာယတနာပါလေ။ရူပယတနာစကုနဲ့ရူပကိုတွဲပါလို့ပြောတာ။ပြိမာစကုံစာမျက်စိဆိုတဲ့စကုပလာရာယုတ်ကိုလည်းပဇာနာတိကိုွေွေပြပြသိ။ ရူပေဇံမျက်စီမှာထင်လာတဲ့အစဉ္ညုံရူပါရုံကိုလည်းပဲပဇာနာတိကိုယ်ကိုပြပြသိပါဒီလိုပဲယူတယ်ပြီးမှယင်္စတတုပယံပရိစ္ဆာဥပ္ပဆေတန်ယောဇနံကြတဲ့အခါမှာတတုပယံအဲ့ဒီမျက်စီရဲ့အစင်ရဲ့နှစ်ပါးစုံကိုပရိစ္ဆာဆွေး၍ပရိစ္ဆာအကြောင်းပြု၍တန်ယောဇနံတန်ယောဇဉ်7ပါးသည့်ဥပ္ပဆေဖြစ်ပေါ်လာတဲ့ဤတန်စတို့မျက်စီနဲ့အစင်နှစ်မျိုးစုံကိုအကြောင်းပြု၍ဖြစ်ပေါ်လာတဲ့တန်ယောဇဉ်မှန်သမျှကိုလည်းပဇာနာတိကိုယ်ကိုပြပြသိ တမန်နဝါဒနာပိုင်းမှာပြိမယရာစအနုပ္ပန္နသပ္ပယောစနာသာယရာစမသက်မတဲ့နှလုံးပွင့်ရှင်ကြောင့်အာယုသောမဏ္ဍီကာရကြောင့်အနုပ္ပန္နသာမဖြစ်ပို့သေးသောပန်ယောစနာသာပန်ယောစဉ်တရားဤဥပ္ပါဒဖြစ်ပေါ်ခြင်းသည်ဟောဒီပိတန်စအဲ့ဒီအာယုသောမရန္တိကာရညာဖြစ်ပေါ်လာပန်ယောစဉ်ဖြစ်ပေါ်ပုံကိုလည်းပဲအာဇာနာတိတိ ယထာစအကျင့်ပြည့်တယ်လျှောက်ပါစွာနှလုံးသွင်းခြင်းကြောင့်ဥပ္ပန္နတန်ဖြစ်ပေါ်လာသောပန်ယောဇနာသောပန်ယောဇဉ်ပါနာပေခြင်းသည်ဟောတိပြေတုံ့စတောပန်ယောဇဉ်ပေချောင်းဝယ်လေပဇာနာတိတိယထာစပိဏ္ဏတပန်ယောဇနာသာယထာစအကျင့်ကြောင့်ကြောင့်ပဟိဏတပိအပ်ပြီးသောပန်ယောဇနာသောပန်ယောဇဉ်အာရတိန်နောင်းကားနဲ့တော့ပါတော့ မယ့်ပြင်မဖြစ်ဖို့ရင်းသည်ဟောဒီပြည်တင်စတို့မယ့်ပြင်မဖြစ်ဖို့ရင်းကိုလေပဇာနာတိသည်ဒီတော့ဥစ္စငါရှေ့ကိုညွှန်တော့မယ်နိဝရဏဒုံကအလုံးပင်တရားခုတ်ခဲ့တုံးငါချက်တချက်တချက်မှာအခုလေမဲထုတ်တွေ့ဒီအာယာဏဘာပါကိုတွေးတဲ့ခါဘုရားရှင်ကမသေတိပနာသုံးပါဆက်ခုနဲ့ရူပတောတာနဲ့တတ္တဂာနာနဲ့ဂန္ဓာစင်ဝါနဲ့ရာသကာယနဲ့ခောတပမနနဲ့ဓမ္မအလုံးဘယ်တွေးတော့6တွဲ6စုံဟောတယ် အဲ့ဒီဆက်ကုဏရူပကိုသဘောပေါက်လောရှင်နောက်ကတွေ့တဲ့အလွန်သောပါပြီဆက်ကုဏရူပကိုတွေ့တဲ့အခါမှာမျက်စိဆိုတဲ့ဆက်ကုပ္ပတာရုံနဲ့အစင်ရူပါရုံကိုလည်းသိရမြင်တစ်ချက်ယင်စတတုပယံပြိဿဥပ္ပစီတန်ယောဇဉ်တင်စားပစနာအဒီကအဲ့ဒီမျက်စိအစင်နှမျိုးပေါင်းစုံခြင်းကြောင်းဖြစ်ပေါ်လာသောပန်ယောဇဉ်ကိုလည်းဗါလဲသိပါတော့ပန်ယောဇဉ်ပြီးမှယရာစ သရော်နသာပာတင််စာ်စာသာ်အ်သရ်စ်ပပကော်ပပ်သပ်ပစ်သ််သ်ပာရစာပ်သ်သရော်န်ပ်သ်စစာတာ်အ်ဖ်ပသ်ပစ်ကာာပ်ပမ်ပတ်သ်လ်ပ်န်သသမှ်စာာ်သ်စာသာပတ်စ်ာတ်သသ်တ်ပ်ပ်ပ်ကော်ြ်မပော်အော်။ ဘယ်လိုလောကမှာစရာကိုလေးသိရမယ်စုစုပေါင်းအလုံးပေတချာတော့ဒီမှာလေးငှရှက်ပြီနိဝရဏတုံးကပုံစံအတိုင်းပဲဖယားရှင်ကအသွင်းရှားပြီးတော့ဟောတယ်ဟောတုံးကတော့ကမေဆန္ဒနိဝရဏအတွက်ပြရောရနိဝရဏနဲ့တူဒီမှာကြာတဲ့အိသတိကနဲ့ဘာဟိတာကိုခွဲလိုက်တဲ့မျက်စိနာနာလျာကိုစိုက်ကအတွင်းအဆိုင်အပိုင်နာရတာတွေ့သည့်အကြံဒါတွေကတော့ဘာတော့အပြင်အဲ့ဒီအတွင်းယုံတဲ့အပြင်ယုတ်ကိုတွေ့ပြီးတော့မှာအစုံစီအစုံစီလောက်တဲ့အခါမှာမျက်စိကိုလေးသိအဆိုင်ကိုလေးသိဒါတစော ပြီးမှအဲ့ဒီမျက်စိနဲ့အစင်နှစ်ပါးကိုဆွဲပြီးဖြစ်ပေါ်လာတဲ့တော့မန်ရုံးစဉ်စင်မျိုးကိုလေသိပြီးမှယရာစာနုပ္ပန္နာသံယောဇနသောဥပါတော်ဟောတိတိန်သပဇာနာတိအဲ့ဒီသံယောဇဉ်ဘာကြောင့်ဖြစ်တယ်ဆိုတာကိုလေသိယရာစာဥပ္ပန္နာသံယောဇနသောပါနောဟိတိန်သပဇာနာတိအဲ့ဒီသံယောဇဉ်ကိုဘယ်လိုပေးရမယ်ဆိုတဲ့အကုလေးအကြောင်းကိုလေသိယရာစာပိနနာသံယောဇနသောအာရင်နုပ္ပါတော်ဟိတိန်သပဇာနာတိအဲ့ဒီတင်တယ်ကဝေကံပဏပန်အပြည့်ပင်တပ်ပြီဖြစ်သောသံယောဇဉ်ကို နာပေတော့မှမပေါ်လာအောင်ဘယ်လိုလုပ်အောင်မစားလို့လဲသိဒါကားတော့ဗာလဲအရိယမေညာကိုဘုညာကိုရဖို့အတွက်နော်ဒီလုပ်ငန်းပိုင်းဆန်ရကဥစဉ်ဘာမှမပြောသေးဘူးအကောင်လုံးတင်းကြုံပြီးတဲ့အရှင်ကြာမှာဓမ္မနုဝဒနာအလုံးကိုတင်းကြုံပြီးမှယောဂီဘက်ကဒုတိယသိဘယ်လိုမင်းမင်းခံထားနေပတ်သက်ပြီးတော့နှလုံးပွင့်ရမစအကောင်လုံးပါသွားပြီအခုကဗာလဲအာရဏာလေးမပြီးသေးဘူးနောက်ကဗာလဲဘောဇင်္ဂလေးမပြီးသေးဘူးကြံသေးတယ်နော် အဲ့ဒါလည်းတော့တပတ်ကကြာမပဲအကောင်လုံးရောက်တော့မှသိတယ်နော်မနေ့ပြန်ကလည်းသိတာကမရှိသေးဘူးဒီတော့ဥစံတီမပြောရှင်းတာကအခုပါဠိအနေထားကိုကြည့်ပြီးသိပါလေမျက်စိအစင်ဒီအစုံတို့ပါဠိပြောင်းသွားတာမှာစက်ခုံစပ္ပဇာနာတိဒူဝေဇပ္ပဇာနာတိနောက်ကပါဠိတွေကိုလိုက်ပြက်เสียမလို့တော့ဘူးကိုကအတွင်အာယရဏနဲ့အပြင်အာယရဏနှစ်ခုကိုထိပ်ထားပြီးဝင် စေကုံစာပဇာနာတိရူပေစာပဇာနာတိကိုပါဠိနောက်ထပ်ပြောင်းရင်ဘယ်လိုလုံးမှာလဲတော့တေန်စာပဇာနာတိတိုက်တေစာပဇာနာတိနှကောင်းအတွက်ဆိုရင်ဂာနေန်စာပဇာနာတိကန်တေစာပဇာနာတိရှာနေပတ်သက်ပြီးတော့ဇိန်ဝေန်စာပဇာနာတိရဒေစာပဇာနာတိကိုနဲ့ပတ်သက်ပြီးတော့ကာယိန်စာပဇာနာတိပောတဘေစာပဇာနာတိစိုက်နေပတ်သက်ပြီးတော့မနိန်စာပဇာနာတိတာမေစာပဇာနာတိ နောက်ပိုင်းမှာဥစဉ်ပါဠိဆိုသွားတာအပံသွဲကကြားလိုက်ရမှလားပါဠိကျဆိုဒီပုတ်ထဲမှာပဲထည့်ပြီးဆိုနေတာပဲနောက်ကဟာတိုးပြီးတော့ကြဲထတာမှို့တာနော်ဖယားဟောတော်လည်းပဲဒီတိုင်းပဲအာယနာစင်တပါအတွေ့ဒီမှာစက်ကုနဲ့ရူပတခုကိုပါဠိရွက်လိုက်ရင်ကျန်တဲ့ဟာမရဘူးလားရတယ်ဒီတော့ဒီမှာဥစဉ်ချင်းရမှာကဘာကိုအဓိကချင်းရမှာလဲဆိုရင်ပန်ယောဇဉ်7ပါကိုဒီမှာထည့်မပြရင်မရတော့နော်ပါလို့တော့ပန်ယောဇနာလို့ဖယားရှင်ကတပုတ်တွေဟောတာတယ် မျက်စ mm. hey, ိနဲ and, also, ့အဆိုင်ရူပါယုံကိုအကြောင်းပြုပြီးတော့လေတန်ရောဆိုင်ဖြစ်ပေါ်တတ်တယ်။နာနဲ့အဲမျက်စိနဲ့အဆိုင်ကိုအကြောင်းပြုပြီးတော့လေဘာယောဆိုင်ဖြစ်တယ်။နာနဲ့အပံကိုအကြောင်းပြုပြီးတော့လေဘာယောဆိုင်ဖြစ်တယ်။နှာခေါင်းနဲ့အနံ့ကိုအကြောင်းပြုတော့တန်ရောဆိုင်ဖြစ်တယ်။စသည်ောတန်ရောဆိုင်ဖြစ်ပေါ့။ဒီတော့စက္ကု ద్వార မှာကိုယ်လိုရှိရသောရူပါယုံနာမှာလေကိုယ်လိုရှိရသောအာတရာယုံနှာခေါင်းမှာလေကိုယ်လိုရှိရသောကံတရာယုံရှားမှာလေကိုယ်လိုရှိရသော ရသာယုံနဲ့ခန္ဓာကိုယ်မှလေးကိုလိုရှိရသောဖွားတတ်ပါရင်လည်းစိုက်တဲ့မှလေးကိုလိုရှိရသောဗာလဲအကျန်တပါယုံတွေအဲ့ဒီလိုပို့ပေါက်လာတဲ့အခါမှာအဲ့ဒီအာယုံအပေါ်မှာနှိတ်တဲ့နေတဲ့တက်မယ်နေတဲ့ပုံကိုရတန်တာမှာဗာတန်ယောဇ်အဖြစ်ရမှန်းလို့ဆိုပြုလို့ကမရကတန်ယောဇ်ဟောလားတန်ယောဇ်ရှိသေးပါသိတယ်နော်ဗာယောဇိုင်နဲ့သိဖို့လို့ဗာယောဇိုင်ဆိုတာဗာလဲဟွန်းမိမိကိညာတတဝါကိုထိုးထိုးဘုံဘဝမလွတ်ရအောင် ชีหนองตะหมุชีหนองตะหมุโจ๋แหนบิゅมัชุปันยอเซนฮล่ะปอไลอะหลอมหม่ำเมียวอะปานไลน์ขึ้นมาจั่นแล้งอ๋อไลฟ์สดไปซ้ํามาเมิ่มเม็งเกญยาเมิ่มเม็งเกญยาตัตวาโกตัตวาโกโทโทปุงพวะโทโทปุงพวะมะล่วยะอ๋องมะล่วยะชีหนองตะหมุชีหนองตะหมุโจ๋แหนบิゅโจ๋แหนบิゅมัชุปันยอเซนมัชุปันยอเซนเอ้ မိမိကိညာတ္တဝါကိုထိုးထိုးဘုံဘဝမလွတ်ရအောင်ជីနောင်တို့မြို့ကျိုးနေပြုမှတ်ပြုတန်ရောစဉ်ဆိုတာကဒီကာမစတဲ့ဗာလဲပัญโยစဉ်တွေကိန့်အောင်လာပြီးလောဘစတဲ့ကိတေသတဲ့ကိန့်အောင်လာပြဲဆိုရင်အဲ့ဒီတရားကိန့်အောင်လာတဲ့တရားတော်အဲ့ဒီဘုံဘဝမှာမလွတ်ရအောင်ကျိုးနဲ့ရှီထားတယ်လို့လုတ်တတ်ပြတတ်သောကိုယ့်ရှိတတ်သောသဘောတရားကိုဗာလဲခေါ်တော့ပัญโยစဉ်လို့ခေါ်တယ်။အဲ့ဒီတန်ရောစဉ်ဒီကာမရာဂတန်ရောစဉ်တို့တစ်မျိုးရှိတယ် ကာမရာဂပัญโยชน์စင်ဆိုတာအစဉ်အပန်းနိုင်ရတာစားတဲ့အာယုငါးပါအပေါ်မှာตายာတက်မဲ့တတ်တဲ့တဏ္ဏလောဘကိုဘာလို့ခေါ်တော့ကာမရာဂပัญโยชน์လို့ခေါ်တယ်။ဟုတ်လားကာမရာဂပัญโยชน์။အဲ့ဒီကာမရာဂပัญโยชน์ကအခုမျက်စိနဲ့အစဉ်ရူပယုံစကုပတာနှစ်ခုကိုအကြောင်းပြုပြီးတော့ပါလေ။ตายာတက်မဲ့မှုဖြစ်လာပြီဆိုအဲ့ဒါဘာတန်โยชน์လဲ။ကာမရာဂပัญโยชน์။ဟုတ်လားမျက်စိသာမဟုတ်ဘူးအာယုငါးပါလုံးနဲ့ဆိုင်တယ်နော်။ဒါကြောင့်အာယုငါးဝတက်ဆွဲက ကာမတန်ယောစဉ်လိုက်ဆိုအပံလိုက်သေးပါအာယုံငါဝအာယုံငါဝတတ်ဆွေကတတ်ဆွေကကာမရာဂပန်ယောစဉ်ကာမရာဂပန်ယောစဉ်အာယုံငါဝအာယုံငါဝတတ်ဆွေကတတ်ဆွေကကာမရာဂပန်ယောစဉ် เอเเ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 เ မနိတသက်တဲ့အနိထာအယဉ်ဖြစ်လိုက်တဲ့ဆိုပါစို့ကိုယ်နဲ့ဆိုင်ကျင်ပဲတတဲ့တော့ဆိုင်ကျင်ပဲလိုခဲ့တဲ့ပုံပေါ်တရားကကိုယ်မျက်စိနဲ့မှရောက်လာပြီးဟဲ့ဆိုလို့ရှိရဲ့ကာမရာဂဖြစ်ပါမလားပရိကဖြစ်ပါမလားပရိကပရိကစတာပါလေဒောတာဟုတ်လားပရိကစတာတော့ဒါကြောင့်ကိုယ်မလုံလောအပ်သောအနိထာယဉ်ကိုမြင်လာတဲ့ပုံပေါ်တရားကိုယ်မကြင်တဲ့အပံကိုဆေးတန်ဆိုတန်ကိုကြားလာတဲ့အချိန်မှာကိုယ်လဲပဲပရိကပန်ယောဆိုင်ဖြစ်တယ်ကိုမနိတသက်သောအနံစိုးတွေကိုနားရှူလာတဲ့အခါမှာပရိကပန်ယောဆိုင်ဖြစ်တယ် ကိုမကြိုက်တဲ့အရာတာတခုခုအပေါ်မှာရောက်သွားပြီဟာလားကိုငါရုပ်တိမကြိုက်ဘူးစားရတာတောင်ငါရုပ်တိပါသွားပြေဆိုတော့အလိုလေးရောက်ပါပြသောပဋိကဗန်ရောစံဖြစ်မယ်အဲ့ဒီပေါ်ခန္ဓာကမှတွေ့ထိကံလေငုံညာတာတွေ့ထိမှရှိပေနေကျန်တဲ့အတွေ့အထိထိလာလို့ရှိရင်ဗါလဲပဋိကဗန်ရောစံဖြစ်မယ်စိုက်တဲ့မှာလေစံစိတ်တွေ့တော့တဲ့အခါမှာအိုက်တာရုံမှစံဆွေးနေတဲ့ကိုနဲ့စန့်ပြန်မဖြစ်သောပုံကတိရောက်သွားပြီးတော့စံစေမင်းရပါပြသောမှာပဋိကကဗန်ရောစံဒီတော့အာယုန်တွေနဲ့ပတ်သက်ပြီးတော့ပဋိကကမဖြစ်နိုင်ဘူးလား ဖြစ်နိုင်တယ်ပဋိကပံယောဇဉ်စာအမြတ်သောတာစိုက်ဆိုးနေတဲ့ပုံ괴တန်တမှာပဋိကပံယောဇဉ်ဖြစ်တယ်ဒါလည်းပဲမျက်စိနဲ့ဘာလဲအဆင်နဲ့ပေါင်းစုံတဲ့အခါမှာနှိမ့်တဲ့တဲ့အာယုနဲ့တွေ့ရဲ့ကာမရာဂပံယောဇဉ်မနှိမ့်တဲ့တဲ့အာယုနဲ့တွေ့ရဲ့ဘာဖြစ်သမှာပဋိကပံယောဇဉ်လိုက်ဆိုးအမြတ်သောတာစိုက်ဆိုးတာပဋိကပံယောဇဉ်စိုက်ဆိုးတာဆိုကြစမ်းပါ တိလာစရာပြီနော်ကျန်တဲ့အပ္ပယောစဉ်အလုံးပဲနှစ်ပတ်ရှိတော်10ပါးမာနာတန်ယောစဉ်ဒဋ္ဌိတန်ယောစဉ်နာကဝိသုကေစားတန်ယောစဉ်နာကသီလာပရာပရာမာသတန်ယောစဉ်နာကအိဒါတန်ယောစဉ်ဝိသုကေစားတန်ယောစဉ်စသည်ောတန်ယောစဉ်10ပါးလို့ပဲပြောကြစို့နော်သံဃဘုဒ္ဓရရှိပါတယ်ကာမဘဝပဋိကနဲ့မာနာဒဋ္ဌိတီဝိသိအိမေအဝိဆာဣစေဗျာအမှတ်ပါတန်ယောစဉ်ဒါအပိဓမာနိပုတ်တန်နေရမရှိဘူးလား ရှိသေးတယ်ဒီအချိန်မှာတော့ဘယ်လိုမှမရတော့ဘူးနောက်တည့်ရကြမှာဆက်လို့ရမှာအာရဏမှာလဲစက်ခုနဲ့တော်တာပောင်းပြီးတော့တန်ရတဲ့စေပါကရအောင်ပြောမလို့မှတောင်းမှာ60 70မိနစ်ရှိသွားပြီဟိုမှာကိုဂျွန်းကဒီခန့်ကျေးနေတယ်သူလဲကြောင်းနေရသေးတယ်ဒီမှာ gain လိုက်ဆိုတာအိတမေပေါညာသိတ္တေပေါညာနိဗ္ဗာဏတ္တသိက္ခာဏတ္တပစ္စယောဟောတုယနေ့ရခုမဟာပတိပဓာန ဝိတ္တံဒေသနာကိုသစ္စာဒေသနာကိုသင်ယူပို့ချအားထုတ်ရသောအားထုတ်ရကုသိုလ်ကောင်းမှုအကြောင်းစုသည်ဒုက္ခခတ်သိမ်းချုံငင်ရာမှမျက်နှိတ်မှန်တို့မရအောင်ရအောင်ပို့ဆောင်နိုင်သည်ဖြစ်ပါစေသတည်းတာ दि တာ दि ပါတူကဲနောက်ဘက်မှာအရှင်ကမကြံတော့ဘူးဒီလောက်နဲ့ပဲရတယ်ရတော့ပဲเนาะအဲ့တော့မှတ်တယ်မှတ်တော့ဦးဇင်းမေးသွားလို့ရှင်အာရဏမဆက်ခုနဲ့တော့တန်းနှစ်ခုပဲပြီးသေးတယ်မလားတန်ရုံးဆိုင်၁၀ပါးမှလည်းပဲနှစ်ပားပဲပြီးသေးတယ်အဲ့ဒါကိုဟိုဘက်နေကြာပါပြီပြန်ဆိုင်မယ်เนาะ gain ဒီနေတော့လောက်ဆက်ရှိတာကိုကဲဆီးစမ်းကြပါတော့